ကောဇာတက္ကလေ1356ခုနှစ်ကောဇာတက္ကလေ1356ရာခုနှစ်ဆယ်လေးခုနောင်တကုလဇန်6ရက်ခရစ်နှစ်2013ခုလေလပိုင်း16ရက်မဟာသကြံအတ္တနေ့ကျေးဇူးတော်ရှင်အက္ကမဘာဏိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းမော်ဘီမြို့နယ်ပန်းဘွေကုန်းကြီးရွာအုပ်စုဘုရားလမ်းကြီးရွာမင်္ဂလာတိုက်ဗုဒ္ဓတရားရှင်နှင့်လုပ်ငန်းရှင်ပြပွဲရေးတရားဌာနအတွင်၌ကျင်းပပြုလုပ်အပ်သော မဟာသကြံအထူးလှုပ်ပေးတရားပွဲစရုပ်ထရဲ့တရားတော်နာကြွရောက်တော်မူလာကြသောယောဂီသူတော်ဇင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေ။နားရေအတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင် ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်ကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးမိဘဆရာသမားတို့အားပူဇော်ကျေးဇူးဆတ်သောအဖြစ်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသော တန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇုဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်။အာသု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 အာလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော်မပေါ့ဆာသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာအသေးမဦးကြခင် ညာဥအောင်ကြိုးစားကြပါလို့လေးစားစွာနဲ့တိုက်တွန်းပါတယ်နော်မှန်ပါဗျာကဲဦးဇင်းတို့ဝိပဿနာအလုပ်ပေးပြောလာကြတယ်မနေ့ကဘာအကြောင်းပြောလဲဝိညာဉ်ပါဗျာဟင်ဝိညာဉ်ပါဗျာဝိညာဉ်ဝိညာဉ်ဆိုတာစိတ်နော်မှန်ပါဗျာစိတ်ပေါ်နိုင်တဲ့ဌာနက6ဌာန အဲ့တော့ကောင်းပြီစိတ်ကိုအဖန်တလဲလဲရှုနေရင်ဒါစိတ်တာနုပဒနာခေါ်တာပဲမှန်ပါဗျာနော်တတိပဋ္ဌာန်တရား၄ပါးမှာတတိအကြီးမူထားပြီးတော့စိတ်ကိုအဖန်တလဲလဲအောင်းမေ့ပြီးတော့စိတ်ကိုပဲရှုနေရင်ဒါစိတ်တာနုပဒနာစိတ်နဲ့ပတ်သက်လို့မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရာနာကောင်းစိတ်ရှိသလို လောဘစိတ်ဒေါသစိတ်မောဟစိတ်မောအာလောဘစိတ်အာဒေါသစိတ်အာလောဘစိတ်အာလောဘစိတ်ဆိုတာလူကျင်တန်းကျင်ပေးကျင်ကန်းကျင်တဲ့စိတ်လောဘကရကျင်တာယူကျင်တာဟုတ်ပြီဒေါသကအလိုမကျတာเนาะအာဒေါသကကြတော့မေတ္တာဓာတ်နဲ့နေတာဘယ်သူကမှအလိုမကျဘူးလို့မရှိဘူးလိုအင်ဆန္ဒလည်းမရှိဘူးကြမ်းမာစီကြောင်းချမ်းသာစီကြောင်းအစဉ်ပြေစီကြောင်း တွေ့နေရတဲ့အစဉ်မပြေမှုတွေကိုအစဉ်ပြေပါစေလို့မေတ္တာထားပြီးတော့နေတာအဲ့ဒါအာဒေါသစိတ်ခေါ်တယ်
วิปัสสนาชุระสิทธิ์จ้ะรอไอ้อาโลภสิทธิ์สู่ราคุโตสิทธิ์อาโทสะสิทธิ์สู่ราแลคุโตสิทธิ์ไอ้คุโตสิทธิ์ดิกูแลผิดๆชั่วอ่ะวิปัสสนาก็บ่สิทธิ์มาชะไม่ท้าวเอาพี่เนาะถ้าก็ก้าวท้อสิทธิ์กะลีหมุโลวิปัสสนาไม่ชุวูโลเดี๋ยวบ่ฮู้ก้าวท้อสิทธิ์แลอนิจจะเว้ไม่ก้าวในสิทธิ์แลอนัตเออก้านนี่มาเบกันเมยโลเมยครับก้าวท้อกันแลอนิจจะ อกุโตกันและอนิจจาอนิจจาสุบิรเบกันบ่มามาซ้วยอยู่จริงไม่ใช่มาดีกันก็ล่มหยอดครับพี่น้องกุโตอโจเบ้กูโหลจริงนี่ได้ยินอกุโตอโจเบ้ก็แลไม่ลาไม่ชื่ออูล่ะครับพี่น้องกุโตอโจเบ้หลุเปล่าไล่ได้ด้วยนอกก็อกุโตอ่ะสั่นจิ่บแบบก็ชื่อนี่ไปซะพอกะล่ะเบกันมาอโจไม่ไปတော့มา ล่มหยอดมามาก้าวมีไอ้นี่ด้วยด่าสိတ်ป้ายสายาติถาโบไม่ได้อ่ะอุทุทะเพิ่นมโนบอกกูပြောล่ะมามาพระเจ้ามโนบอกกูပြောตะเลยสรเอาอยู่ในยักขะหมู่อาลุงกูอุเซนโตตรอก้าวโตตรีติชิเจิงหามโนมาปุถุชนนี่ด้วยอลิเจนเนจาได้ปกกูฤตด้วยกันมโนจามาติมามาครับถ้าก็อุเซนโตปกกูเย ซ้อมบกาบ่มูติပြီးတော့ပြောကြတာတပည့်တော်တော့မြင်တာနဲ့သိပါတယ်ကြားတာနဲ့သိပါတယ်လို့ဆိုရင်လဲမြင်တာနဲ့ရှုဖို့ကြားကြားတာနဲ့ရှုဖို့ဒါဘာမှပြဿနာတက်เสียမှာရှိပါဘူးအဲ့ဒါဦးဇင်းတို့ကလူဘိန်းနဲ့အခြေခံလူတန်းစားတွေကိုဦးစားပေးပြီးတော့သင်တန်းပေးရတာဖြစ်တော့ခြုံပြောရင်မြင်တော့လဲတို့က အမတ်တမဲ့ပဲကြားတော့လဲအမတ်တမဲ့ပဲဒီနေ့ဝေဒနာအကြောင်းပြောရင်ပို့သိမယ်ရှင်သူရှင်ဘုဂုဆရာတော်ဖျားကြီးကတော့ဥပိ္ခာဝေဒနာမျက်လုံးမှာပေါ်သည်မှန်ပါဗျာမျက်စိနာနာလျှာဒီဥကောင်းပိုင်းလေးနေရာဥပိ္ခာဝေဒနာဘာလို့ဆိုသူကမြင်ကမတ္တကြားကမတ္တနံကမတ္တစားကမတ္တတို့အထိတွေ့ရအမတန်းမှမြန်တယ် ဒီခန္ဓာကိုယ်ကြီးကကြီးကျယ်လွန်းလို့တာခန္ဓာကိုယ်နေရာကကျယ်ပြန့်လွန်းလို့တာဒုက္ခဝေဒနာကိုမှာပေါ်သည်ဒုက္ခဝေဒနာကိုယ်မှာပေါ်သည်ဒီလိုပြောလိုက်တာနော်တကယ်တော့ခံစားသည့်အကုန်လုံးဟာဒီမနောဘောက်ကပဲဥဆောင်နေတာဟုတ်ပြီနော်ကဲထားလိုက်တော့အဲ့တော့ဒီနေ့ဝေဒနာမှာဝေဒနာကိုအချင်းချင်းပြောရင်၃ပါးရတယ်ဒုက္ခဝေဒနာ ဒုက္ခဝေဒနာဥပိ္ပခဝေဒနာဝေဒနာဘယ်လိုမျိုးရှိလဲဝေဒနာဆိုတာခံစားတာဝေဒနာဆိုတာဘာလို့တာခံစားတာကသူကသူ့အကြောင်းကိုဦးဇင်းတို့ကသီးသန့်ထူးထူးလဲလဲမပြောလို့ကိုမရတဲ့အကြောင်းကဒီမှာပရိစ္ဆာသမုပ္ပါနှစ်အကွက်မှာခန္ဓာ၅ပါးယုံနာနှစ်ပါးတွေရလာတဲ့ခါကျတော့ ဒီဖတ်တာဆိုတဲ့အရာကြီးဟာရှောင်လွဲလို့မရဘူးဦးဇင်းတို့တို့တော်ကောင်းတော့မှာမှန်ပါဗျာဟင်တတ်လာရတနာရှိခဲ့တဲ့အတွက်ဖတ်တာဟာလာမလားမလာဘူးလားမလာပါဘူးဗျာဖတ်တာလာခဲ့ရင်လေဖတ်တာနောက်မှာဘာလို့ရှိတယ်ဝေဒနာရှိတယ်ဖတ်တာဖတ်တာထိတွေ့မှုတိုင်းထိတွေ့မှုတိုင်းမှာခံစားမှုရှိတယ်ဒါကြောင့်မျက်စိနဲ့တွေးအဲ့ဒီအတွေ့လေးခံစားနားနဲ့တွေးအတွေ့လေးခံစား အတန်းကြောင့်ဆွဲလန်းသွားတာအစင်းကြောင့်ဆွဲလန်းသွားတာရှိဘူးလားအဲဖခင်အလောင်းတိုင်းပြည်ထူထောင်မှုသူ့တိုင်းပြည်မှာနေရင်အရှင်မင်းမဖြစ်နိုင်လို့တခြားတိုင်းပြည်သွားရမယ်ဆိုတော့တောအုပ်ကြီးဖြတ်သွားရမယ်ဒါတို့တို့ပြောတာနော်အဲ့တော့အဲ့မှာနောက်ကနောက်ပါချောက်ရောက်လိုက်ကြလာတော့အဲ့ဒီတယောက်ကအစင်းနဲ့ဖျားယောင်းတော့ပါသွားရောတိတ်လာတဲ့မိန်းကလေးတွေဘလူတွေက တိတ်လာတဲ့မိန်းကလေးတွေအယောင်အစင်းဖန်ဆင်းပြီးတော့မြူဆွဲလိုက်တော့ပါပါကျန်တဲ့ငါးယောက်ကြော်သွားတယ်အဲတနေ့ရာကျတော့အစင်းနဲ့မရဘူးဆိုတော့အတန်နဲ့ဖန်ဆင်းတော့အတန်ဆွဲလန်းတဲ့ပုဂ္ဂိုလ်ကပါသွားပြန်ဘလူးစားခံလိုက်ရပြန်ဟုတ်လားဒီတွေ့ထိမှုသဘောလေးတွေဖတ်တာလေးတွေသဘောပေါ်မှာနောက်ကဖတ်တာနောက်ကကတ်လျက်ဖတ်တာရှိရင်ဝေဒနာရှိတယ်ဆိုတာသတိထားဖို့
Dia di khazamu wedna dai di uzenu dulu kau nu jaro. Tudah wa ria tawa kori bibi bi wedna ha baru jang pi ni dale. Alulu pi dah la. Hanzin si ni jau la. Jago si ni jau la. Daga amira dulu kau nu nalung tu nai paham. Tercuba uzen di jau ni bio ni do. Hu malu tu madu ni bo. Di tengah ramai bio ramu bo. Omelan, melur madu mereka apa biar leh sura. Udah, hari jadi gua tak kain ni dah, nanti gua tak kain ni dah, dulu ada lu. Tak kain ni dah mahuku, no? Belau biar lu malay, eri naga, seidong tua mahuku. Dulu biar li, dulu jinjulah lu boleh li. Belau leh lu sura. Terus cinyu ambil alam hubu, mau ambil alam hubu, doa aman ambil. Aman ambil soal di sini masih dia perintah ku. Ini, saudara, di acau dia ku makan soal ti nainet, pesi apa mereka yang lu korek. Hari acau ku pancabi mati deh. Ayusa amari, aswela amari ya. Anak mana kata nama tu orang rumah, amir dua ni lah. Tiwama belu me kopi biasa pawan jema mudi biru desau gambio bol cokelat biru. Tiwir bawa ayu jimsi ubanya biru ni dah ada apa yang biru ni dah. Tu tuin dah kama tinjai kong tuin dah hajau dua ramai. Nasi tuin dah sing dua ramai. Ho, dah kama sini. Sini ada dah kama asoya. Tapi logar aso ne tuin la reka. Jangan gua. Siapa usah piye dah luar, piye lu jangan. Tidak luar, tidak lu jangan. Lalu dengan mana dia masih dia. Siapa usah hong-hong na, siapa lau piye? Piye dah nak buat jaro. Lama kama nyonya le siapa mami agak jaro. Acau june semua ni do. Tu si jenis ni tu taya lu, taya siapa aku siapa ya. Ena sizing u cawa jene, sizing u memohni de sikit dahkan siro, apa lu luna tuan tu itu sura. Naga miao tu bingau lu bilang sara, boro kaya, hatai se, tai pua, meroh iya bini dah, nama roga bini dah ne sura. Amal itu kau tu bungun ini bawa. Si miao lu ibadat nane, miao lu mesti bu. Ibadat nane tu, ma udara ma bayu. Betul malam ni cah ni ramu. Siapa ramu lu malam ni lu ramu. Terhiji mulu ramu yang sama ramu. Jauh mai mulu le curu caca kau ini bama ya ramu. Mereka melu ramu kudo. Garu ada jauh ni pada video. Garu kuat tawon si ni dia. Jauh tawon si ada. Jauh mon ni dia tu. Mereka iman itu lumbu. Cembu le cembu kau biar cemer le ni kau mulu itu. Hala. Uru bebia matan sensen matan kensen seji lencau ni ya cau ngoke ngau mikho pada di senjen ni ada mas senjen mana ni dan ni abis bobo lima ni cau lukan kuro cau ni tu cau lukan ni ah allum sum sena cau ni pun jipsi ni abis kaji ni kan dah mati do macam apa ada tu kisah. Elo alam tu dah mah, luri marga tempo jenis siapa sih? Cuma tu deh awam ni deh buku jadu tempo ni ni yang cuma ni jenah, habulah. Elo damar damar ini makai, siapa? Kalau mah pasal ini dah mah meluram mengkudu, ngan apa macam bama kumpul ni siapa lembu? Tujuh gombul le mana boleh rezeki gombal dah muka le luar miayi sih dia ubi. Wah bahasa. Gombul le mana luj lujen lu lu ni dari depan ni. Ani bawa korea bahau cai le sura. Ailu tempo ra cuaca ra gomblu ga ra cai. Cai doa di ni ama pada pesia widana u meidwal. Meidwal yang bapit le meisah rezeki meidwal. Papa mau. Tada nane sesai memaji tu ya nane. Tolong kamu uzin itu dulu. Macam wadah lema, nimyo dua mah solo, teteh pion. Berdegok siang malah panzin apa ini? Dengan jauh ngasih. Panzin na soyan dua mah.
เนี่ยที่บอกว่าเรื่องคนที่เรามาลุติอาศัยสิ่งใดอย่างเนาะลุตตะท้องสิ่งใดตะท้องลุตตังคนละสิ่งใดตังคนละสิ่งนี่แหละเบี้ยพันสิ่งเชิงกองมันไม่ไหลไหนโอ้ยยูยูลิสินซาตุลูกเว้ยนักหนาเป็นนี่จ้ะอามีมาเก่งเล็กเล็กเมียนเก่งดงอะไรหูดาวดินันนักหนาเป็นนี่หูบักนักหนาเป็นนี่เนี่ยไม่ได้อ่ะคุกเข่าจ้ะรอดูว่า ทีมีอยู่มาเลยนักงานอะไรป่วยนี่ละคุณเดียร์เราสิเดี๋ยวผมมาเลยนักงานเป็นนี่ละคุณเดียร์ตัวดินาเลยกูจีจ่อคุณาเลยกูจีจ่อที่กองเตะสวามาละเป็นนับเชี่ยพี่เป็นจะมาเชี่ยพี่เป็นลูกเชี่ยพี่จะจีมาเป็นนักเสพติดเป็นนับเชี่ยพี่เป็นจะมาเชี่ยพี่เป็นลูกเชี่ยพี่จะจีมาเป็นนักเสพติดเป็นนับเชี่ยพี่เป็นจะมาเชี่ยพี่เป็นลูกเชี่ยพี่จะจีมาเป็นนักเสพติดเป็นนับเชี่ยพี่เป็นจะมาเชี่ยพี่เป็นลูกเชี่ยพี่จะจีมาเป็นนักเสพติด
တခါဘေးတွေအင်းအိုင်ခလဲပညာတွေသင်မှုပါတယ်ဒီနေ့ဘွားဒီရက်ဘွားဒီအချိန်ဘွားဘာဖြစ်တတ်တယ်ဆိုဒီနေ့ဘွားဒီရက်ဘွားဒီအချိန်ကဘာပေါ်မှာဘယ်နှယောက်ရှိတော့အဲ့တော့ရိုးရိုးလေးပဲအိုဘားမားလို့တရက်ထဲမွေးတဲ့လူတွေတပုံကြီးရှိတာဘာလို့အိုဘားမားတယောက်ထဲအမေရိကန်သမ္မတဖြစ်နေတယ်လဲရိုးရိုးလေးပဲတို့ကတော့ဥသမင်လည်းကတော့မူဂျူဆိုတော့ရိုးရိုးလေးပဲစဉ်းစားရတယ်အပြေထွက်နေအလကားပါမို့အဲ့တော့ဘုရားနဲ့ဖွားဘက်တော့ဟင်ညောင်ပင်ကြီးလည်းပါဟုတ်ကလားမောင်ဆန်လည်းပါဂန္ဓကလည်းပါဘာလို့ဘုရားကတဆူလည်းဖြစ်ရသူဖွားဘက်တော်နေပဲအဲ့ဒီနေမွေးတာချင်းအတူတူဆိုအကုန်လုံးဘုရားဖြစ်ချင်းလားကံအကြောင်းကိုသူတို့ရှင်းမပြနိုင်တော့အဲ့တော့အကောင်းဆုံးအကြောင်းတရားကိုငါတို့သိထားပြီးသားဘာမှလိုက်ရှာနေကြမှာမလို့တော့ရှင်းနော်ရှင်းပါပြီ။အဲ့တော့စိတ်ထဲမှာပိုင်နိုင်နေမှာခင်ဗျားတို့အဲ့ဒီအကြောင်းတရားကိုပိုင်နိုင်နေရင်သုလသောတာပန်။မှန်ပါဗျာ။ဘောဘမထင်နဲ့ဂျီဝန်ပြင်းနေတဲ့ဘဝနှစ်ဘဝအပဲမသွားဘူး။မှန်ပါဗျာ။အကြောင်းကိုစင်ကြယ်စွာယုံကြည်ထားဖို့ပဲလို့။မှန်လားပါဗျာ။အခုဝေဒနာနော်။သူတော်ကောင်းတို့ဦးစင်းတို့တဏ္ဍာမှာအခုပြဿနာတက်နေတယ်ဒီဝေဒနာပဲလေ။မှန်ပါတယ်ဗျာ။ခြင်းပေါ်ခြင်းနဲ့ကြောကြားခြင်းနဲ့ဆိုတာဒီဘက်ကတဏ္ဍာနဲ့တွဲနေတဲ့ဒုက္ခဝေဒနာလေးခံစားခြင်းလား။ဟင်ဘယ်တရဝပဲဖြစ်ဖြစ်ကိုယ့်ကိုအပြစ်ပြောတာကြိုက်လားချီးမွမ်းတာကြိုက်လားချီးမွမ်းရင်စိတ်ကအလိုလိုကိုပြုံးလားကြီးလားမြောက်နေမှန်းသိလဲဟိုဒါမျိုးတော့ပြောပါစို့တော့ပါလားအခုဥဒ္ဓမင်္ဂလာကြီးလဲအတုပတရားတွေဟောနေတာပဲတင့်တယ်ခြင်းမရှိဘူးအတုပကြီးအနိစ္စကြီးမပြောဘူးလားအာဥဒ္ဓမင်္ဂလာသိချောတာလို့ပြောရင်မကျင်နဲ့ဖက်နေမှာကျင်နဲ့ကျင်နဲ့ပါဗျာ။ဟဲ့ဘုန်းကြီးကမဲရှိနေအယုတ်ကိုဆိုးတာဆိုရင်ထထိုးနေတာဗျာ။အဲ့တော့ဟုတ်ဟုတ်မဟုတ်ဟုတ်အဲ့ဒါဓက္ခံတတဝတိုင်းမှာဓက္ခံအဲ့ဒါတလိမ့်ဆန်တောင်ထိုင်ပြောကြည့်ကျဲကျဲနန်းနန်းထိုင်ပြောကြည့်ဥစဉ်တော့စမ်းမှုတယ်ဆိုပေးဆိုရဲခွေးလဲအောင်မှာကွာမင်းကတငယ်ချင်းကိုကွာဘာဖြစ်လို့လူဖြစ်နေတာတော့ကွာပြုံးပြုံးလေးသာပြောငြိမ်သွားတာမော့နေတာသဘောပါလားအဲ့တော့ခွေးမသားမင်းဘာဖြစ်တာလို့ဆိုဟောပြန်ဟောင်းနေခေါခွေးမသားလေးဟောင်းနေပဲမြောက်ပြောရင်တိရစ္ဆာန်အောင်ကြိုက်ရှင်းလားအဲ့ဒါဒီမှာဝေဒနာဝေဒနာရဲ့သဘောကိုထဲထဲဝင်ဝင်သိဖို့လိုတယ်အဲ့တော့တို့ကောင်းတို့မှာခံစားမှုဒုက္ခဝေဒနာရှိမရှိရှိပါပါဘုရားဒုက္ခဝေဒနာဘယ်သူကြောင့်ဖြစ်တယ်ဒုက္ခဝေဒနာပါဘုရားဒုက္ခဝေဒနာရောဘလာဘူးလားရှိပါပါဘုရားဒါဒုက္ခဆင်းရဲတဲ့ဝေဒနာတွေရောဘယ်သူကြောင့်ဖြစ်တာရှိပါပါဘုရားဟောအကြောင်းရင်းကဖတ်တာဟုတ်ပြီနော်သူဒီဖတ်တာမှာနောက်ကအကြောင်းတက်ခံကြီးဒီမှာသင်္ခါရကိုတော့မမိနဲ့အထီးတွေ့ကောင်းနေဖတ်တာကောင်းနေရဖို့ဆိုတာအတိတ်အကြောင်းကအထောက်ပံ့ကောင်းအောင်မှာဟမ်ပြစ္ဆုတ်ပံလဲပါးနှံ့မှုရှိအောင်မှာဒီနာဆင်းရဲနွမ်းပါနှိမ့်ကြနေပါတယ်ဆိုမှအဲ့ဒီနာဇွတ်တိုးရင်တော့အနိဋ္ဌာယုံကြည်တွေ့မှာအနိဋ္ဌာယုံမတွေ့နဲ့ဟုတ်လားလက်ရှိဉာဏ်နဲ့ဝရိယကိုယ်ကံထဲမှာအနိဋ္ဌာယုံကိုတွေ့ရမယ်ကံမပါပါပဲလက်ရှိဉာဏ်ဝရိယမရှိလို့ဆင်းရဲနေတာတွေလည်းတပုံကြီး
သဘောပါသလားအဲ့တော့အကြောင်းရင်းကဖတ်တာဖတ်တာနောက်မှာထောက်ကန်ထားတာကသင်္ခါရအတိတ်ကံရှိမရှိရှိပါတယ်ဒါလေးမှတ်ထားပြီးရင်ဦးဇင်းတို့ကဝေဒနာမှန်သမျှသည်အရင်းကံကတော့ဘု து ကြောင့်ဖတ်တာကြောင့်ဖြစ်တာဥပိ္ပခဝေဒနာလည်းဘု து ကြောင့်ဖြစ်တယ်ဒီလိုလေးသိရမယ်အဲ့တော့ဖတ်တာကြောင့်ဖြစ်လာတဲ့ဝေဒနာသည်ဝေဒနာဖြစ်ပြီးဟေးဆိုရင်နောက်ကဘု து လိုက်ဝေဒနာပစ္စယချမ်းသာတော့ချမ်းသာတဲ့ဝေဒနာလေးထပ်လို့ခြင်းတဲ့တဏ။ဆင်းရဲတော့ဆင်းရဲတဲ့ဝေဒနာလေးပျောက်ခြင်းတဲ့တဏ။ဟောဒီလိုလားလား။ရှင်းသလား။အဲ့တော့ဝေဒနာလာရင်နောက်ကဘာလာတော့။အဲ့တော့ဒီနေရာမှာကြည့်ဝေဒနာပစ္စယတဏပရိစ္ဆသမုပ္ပါလေလံဝေဒနာနိရောဓဒနာနိရောဓပရိစ္ဆသမုပ္ပါထွက်လန်းထွက်လန်းအဲ့တော့ तू อ่ะဒါဘာလို့ပြထားတယ်လို့မေးတော့အခုတော်ကောင်းတို့နေစဉ်နဲ့မြရင်ဆိုင်နေကြရတာဒီတရားနှလုံးဒီအတိတ်ကသင်္ခါရနဲ့ဝင်ခြင်းဆိုတာလေအတိတ်ကပြီးခဲ့ပြီဘာမှလှုပ်ချင်းမရဒါဟုတ်အတိတ်ဆိုတာကအတိတ်ဘဝကနေဒီဘဝပြိတ္တိဝင်ခြင်းဖြစ်တာလောက်တယ်မအောင်မင်းနဲ့မျက်စိနဲ့အစင်းနဲ့တိုက်ပါစိတ်ပေါ့မျက်စိလဲဝင်ခြင်းပဲဟုတ်ပြီနော်အဲ့ဒီမြင်သိဝိညာဉ်ကလေးကသိပြီးပေါ်လာလားမသိပဲပေါ်ခဲ့တာမသိပဲပေါ်ခဲ့တာအဝိဇ္ဇာဥစည်းမှုနဲ့သင်္ခါရဆိုတာစေတနာကစိတ်ဆော်ပြီးကြည်ကျင်စိတ်ပေါ်တယ်ကြည်ချလိုက်တယ်ကြည်ကျင်စိတ်ပေါ်တာပါလားလို့သိသလားမသိပါဘူးကြည်နေတယ်လို့ရောမသိဘူးမြင်ပြီးမှသိတာအဲ့တော့မြင်စိတ်ပေါ်ပြီဆိုတဲ့နောက်မှာဆိုတော့နောက်ကျနေခဲ့ပြီအတိတ်ကပြီးခဲ့ပြီသူ့ပြင်လို့ရတယ်မသိပါဘူးကောင်းပြီဒီဘက်ကကာမဘဝဖြစ်เสียဇာတိဒီကံတွေလှုပ်ထတာနောက်တစ်ဖန်ဇာတိရမလားမရဘူးလားမရပါဘူးနောက်တစ်ဖန်ဇာတိဆိုတာအခုရပြီလားမရပါဘူးမရသေးအခုမဆိုင်ဘူးကိုနဲ့ပြင်လို့မရဘူးအဲ့တော့လောလောဆယ်ရတာကဝေဒနာနဲ့တဏ္ဍာအဆက်ဘာလဲလဲဒီသုံးပါအဆက်ကိုထည့်ဟောထားတာလေတခြားမဟုတ်ဘယ်လန်းကထွက်ရမလဲသိရဆရာတော်ဤတပါပြောဘူးတဲ့ဆရာတော်ဤတပါဆိုတာဦးဇင်းရဲ့ဆရာလူနေခဲ့တဲ့မိဘလူနေခဲ့တဲ့ပုဂ္ဂိုလ်ပါပဲအဲ့တော့အဲ့ဒီပုဂ္ဂိုလ်ကသင်္ကန်းဝတ်ခါစား3-4ဝါလောက်တွေ့တော့ခုတော့ပြန်တော်မူသွားဆရာပါပဲဆရာတော်ကြီးအဲ့မိဘလုံးနေလို့လေဒီကသင်္ကန်းဝတ်ထားတယ်ဗျာအပေမဝတ်တော့အမဘုရေးတယ်မဝတ်တယ်အာမင်းတို့မိုးကုန်လို့မိုးဆိုဝေဒနာတဏ္ဍာပေါ့တဏှာကြထွက်မှာပေါ့သူကသင်္ကန်းဝင်မှာတို့ကဒီတရားနဲ့တွေ့တာမဟုတ်ဘူးအဲ့ဒါဦးဇင်းကပြုံးပြုံးလေးပဲပြန်ပြောတယ်မှန်ပါဗျာဖို့ဖို့ကဘယ်နှားထွက်မှာလဲဟုတ်လားသူလည်းဘယ်နှားထွက်မှာလို့ဆိုတော့ဒါကြီးပြည့်စက်လက်ခပြောနေမှာ तू မထွက်တော့ဦးသေးကြနောက်ပိုင်းတော့တရားတွေလိုက်နာရှာပါတယ်ပြန်တော်မူကနေတော့အဲ့တော့ဦးဇင်းတို့ပြောကျင်တာကပရိစ္ဆေသမုပ္ပါဝိပဿနာရှုတဲ့ပုဂ္ဂိုလ်ကြတော့ဒီအခြေခံတွေကိုနားလည်ထားထွက်တာကတော့ဉာဏ်ရှိတဲ့နေရာမိတဲ့နေရာကထွက်သွားမှာဒါငင်းနေစရာမလိုဘူးเนาะဘယ်နေရာမှာမညာဖုံညာရမှာလဲဆိုမိတဲ့နေရာရမှာဟုတ်ပြီနော်အဲ့တော့ရှည်ဝေးတယ်လောလောဆယ်မှာတကယ်အရင်ကဥစဉ်တို့ကိုအနိကနှိမ့်ဆက်နေတာကဝေဒနာနဲ့တဏ္ဏအစဒါလေးသိရမယ်ဝေဒနာနောက်မှာဘယ်သူလိုက်တဏ္ဏနောက်မှာဒါကြောင့်အခုတရားအားထုတ်တဲ့ခါကျတော့ရေရှည်ထိုင်ထိုင်ပြီးတော့အချင်းကြာကြာထိုင်ထိုင်ပြီးတော့အားထုတ်နေရတယ်လေ့ကျင့်နေရတယ်အားထုတ်တယ်ဆိုတော့လေ့ကျင့်နေတာဘာလို့လဲလားကိုတော်တော်ရုံနာတဲ့ကျင်တဲ့ဝေဒနာလဲသီးခံပြီးတော့မကြော်ဖြတ်ရဘူးလားအဲ့ဒီလောက်ကတရားထုတ်တဲ့လူပုဂ္ဂိုလ်တိုင်းလုတ်ကိုလောက်ရတယ်အပင်ပန်းခံမအစင်းရခံမတရားလားဒီလိုမဟုတ်ဘူးဒါပေမဲ့အဲ့ဒီလက်ရှိတည်ငင်ကကျမ်းမာရေးကောင်းနေတော့အခုထိုင်တာလေးနဲ့ပေါ်လာတဲ့ဆင်းရဲတဲ့ဝေဒနာကိုတောင်မှအာလယမဖြတ်နိုင်မကြော်လွှားနိုင်ရင်နောင်တေကန်ဤ
ကျော်နိုင်မလားမကျော်နိုင်ပါဘူးခင်ဗျာဒီကနေ့ဝေးပါသေးတယ်အခုကျမ်းမာရေးကောင်းကောင်းလုံးလက်လက်လောလောပူပူနွေးနွေးကြုံတွေ့နေရမယ်လောကရန်นี่ဖြတ်သန်းနိုင်ပါ့မလားဖြတ်သန်းနိုင်ပါ့မလားစိတ်ကိုနိုင်နေအောင်လေ့ကျင့်နေတာမှန်ပါခင်ဗျာဒီဝေဒနာကိုအတိုက်ခံလုပ်နေတာမဟုတ်ဘူးအရင်ကအကြောင်းကိုမသိတော့နာအောင်ကျင့်အောင်အာထုံမှတရားလားသက္ကကတိလျှောက်ပြောဟုတ်ပြီနော်တပည့်တွေအကုန်လမ်းကြောင်းလွှဲစိတ်သက်ခွန်အားကိုလေ့ကျင့်နေတာဘာကိုလေ့ကျင့်တာစိတ်သက်ခွန်အားကိုလေ့ကျင့်တာလောကဏတရားဆိုတာကဥစ္စေတို့သူတော်ကောင်းတို့မှာအချိန်မရွေးရိုက်ခတ်မှန်ပါတယ်ဘာလို့လဲအချိန်မရွေးရိုက်ခတ်နေတော့ဖတ်တာပစ္စယဝေဒနာအဲ့ဒီလောကဏရိုက်ခတ်မှုအားလုံးဟာဖတ်တာကြောင့်ဖြစ်တဲ့ဝေဒနာတွေလောကဏနဲ့ကြုံတွေ့တယ်ဆိုတာလောကဏအလုံးဟာအာယုဒီချမ်းမှာမှန်ပါဗျာလောကဏအလုံးဟာအာယုပါဗျာအဲ့ဒီအာယုနဲ့ဒီဓာရတွေနဲ့လာတိုက်တယ်မျက်စိဓာရနဲ့လည်းတိုက်ချင်းတိုက်မယ်နားဓာရနဲ့လည်းတိုက်ချင်းမမြင်ချင်တဲ့လူမြင်နေရတာမကြားချင်တဲ့အတန်ကြားနေရတာဒါလောကဏကြားချင်ရင်လည်းမကြားရတာလောကဏမြင်ချင်ရင်လည်းမမြင်ရတာလောကဏတွေပဲအဲ့ဒီလောကဏတွေအလုံးဟာဖတ်တာကြောင့်ဖြစ်တဲ့ဝေဒနာအဲ့တော့အခုစိတ်ရှည်ပြီးတော့ခန္ဓာကိုယ်ဒီမှာငြိမ်ငြိမ်ထိုင်နိုင်အောင်လေ့ကျင့်ရတာလဲစိတ်ဓာတ်ခွန်အားတစ်ခုကိုယ်စိတ်ကိုမနိုင်နေမဲနဲ့အချိန်ကြာကြာငြိမ်ငြိမ်ကိုမထိုင်နိုင်ဘူးမှန်ပါဗျာအဲ့ဒီရောက်ရက်ခတ်နေတဲ့လူတစ်ယောက်ကလည်းဘယ်နည်းနဲ့မှအရိယာသစ္စာအမှန်ကိုမသိနိုင်ပါဘူးမသိနိုင်ဘူးယရိပြတ်တာဆုံးပြမသိနိုင်ဘူးတရားမှာတယောက်တစ်ထောင်မှာတယောက်တစ်သောင်းမှာတယောက်တစ်သိန်းမှာတယောက်သိသွားတာကိုသိပါတယ်လို့ပြောလို့မရဘူးဓာတုအကြောင်းကံနဲ့သူလာတာရှင်းလားသူတော်ကောင်းတို့မှာလည်းယခုလိုသစ္စာတရားနဲ့တွေ့ဖို့ဘဝများစွာတန်တရားကလေ့ကျင့်လာခဲ့ရတဲ့ပါရမီတွေရှိတယ်အဲ့တော့ပါရမီအမှုအရင်ပေါ်မူတည်ပြီးတယောက်လောက်သိသွားတာကိုအများသိနိုင်တယ်လို့ပြောလို့တော့အများအတွက်တရားကဖရာအများအတွက်တရားသက်သက်ခြုံခေါ်တာတယောက်စာတရားကတယောက်စာတရားသသက်ဂျင်းနဲ့သလားဂျင်းနဲ့ပါဗျာအဲ့တော့အိန္ဒြေဇယိုက်သူ့အကြိုက်ကိုနိုင်ချွတ်ဆုံးလင်အကုန်မြင်သဗ္ဗေဉာဏ်တော်အစွမ်းသည်အိန္ဒြေဇယိုက်အကြိုက်တွေကိုသိတာဖရာတပါးပဲသိတယ်ဥဒ္ဓရီပုတ္တရာတောင်မသိလို့ကမ္မထာနေမမပေးတရားတွေမမဟောအဲ့ဒါအခုဖွဲ့နေမတွေ့လို့နေမှာနုံမဥဒ္ဓရီပုတ္တရာလည်းတရားဆွဲခံရလောက်တယ်တော်ပါလားသူလည်းတရားပွဲတွေပြိခံရင်ခံရအောင်ပါဥသာရိပိတ္တရာဟမ်ပရိနေသွားအာသဝကပ္ပဏ္ဍသာပရိနေသားကိုအာသဝကပ္ပဏ္ဍသွားပြီးလို့မှားလို့ကပ္ပဏ္ဍပြီးမှားတာအဲ့တော့ကပ္ပဏ္ဍစရိယပွဲဖြုတ်နိဗ္ဗာန်ရောက်နိုင်တဲ့ပုဂ္ဂိုလ်ကိုမြမပြီးယောက်ျောင်းတရားဟောပြခဲ့လို့တရားဟောမှားတယ်ဓမ္မကတိကပွဲဖြုတ်ဥသာရိပုတ္တရာလည်းဘာမှကြံမထင်ဘူးခုဖွဲ့တွေနဲ့တွေ့ရင်ပြောတာပါသောပါဒလာအလုံးစုံသိတာဘယ်သူပဲရှိတော့အိန္ဒြေဇယိုက်သူ့အကြိုက်ကိုနှိုက်ချွတ်ဆုံးလင်အကုန်မြင်တပ်ပင်ညံတော်အစွမ်းသည်အဲ့ဒါတပ်ပင်ညူတာညံမှာရတာဘယ်သူမှမရဘူးကျန်တဲ့လူပါပါတယ်ခင်ဗျာအဲ့ဒါတို့ကအခြေခံကပုံကိုယ်တွေကိုခိုင်မြဲအောင်ပြရမှာကမ္မထမ်းဆရာရဲ့တောင်းဝန်မှန်ပါဗျာရှင်းတယ်နော်အဲ့တော့ဝိပဿနာအလုပ်လုပ်တော့မယ်ဆိုတော့အခုဝေဒနာအပိုင်းကိုပြောရင်ဝေဒနာအကြောင်းကိုနားမလည်လို့လည်းမရဘူးနားလည်အောင်ကိုလေ့ကျင့်အောင်အဲ့တော့ကြာကြာထိုင်နိုင်အောင်လေ့ကျင့်နေကြကြာကြာဆိုတာလည်းအလွန်အမင်းကြီးမထာတန်းဒီလိုပြောတာမဟုတ်ဘူးကိုယ်စိတ်ကစွမ်းပကားလေးနဲ့နိုင်နှင်းသလားနော်မှန်ပါဗျာအဲ့တော့ကျေးဇူးရှင်ဘုဖို့ဆရာတော်ဘုရားကြီးလက်ထက်ကဆရာတော်ကြီးကဟောတော့လည်းတနာကြီးပဲဟောတယ်ထိုင်ခိုင်းတော့လည်းတနာကြီးရင်းထိုင်ခိုင်းသူတို့ပဲခေါထိုင်ခိုင်းတော့မောင်ကျော်သိန်းတို့ဘာတို့ဘသူတို့ပေါ့ကိုကျော်သိန်းတို့ဆိုတာအဲ့တော့ကကျောင်းတကာကြီးတွေအခုကျေးဇူးရှင်ဘုဟုဆရာတော်ဘုရားကြီးခန္ဓာဝင်ချတဲ့ကျောင်းကိုသွားလေ့လာကြည့်ရင်ခင်ဗျားတို့သိဆရာတော်ကြီးနေတဲ့ကျောင်းအောက်ထပ်မှာတရားထိုင်တဲ့အခန်းလေးတွေလုပ်ပေးထားတယ်အဲသူတကာကြီးနေသွားမင်းဘယ်ကောင်သွားတရားထိုင်စရာအားထုတ်ကြည့်အာနာပါနသွားလို့ပြန်လာပြီးစစ်ဆေးတဲ့အာနာပါနဘယ်လိုလုပ်မင်းအစဉ်ပြေလာပြေတယ်ဖျားတနာကြီးမလွတ်ဘူးလားမလွတ်ပါဘူးပြမလွတ်ဘူးသာပြောတာမင်းမျက်လုံးကကနာမငြိမ်ဘူးသူကပြန်သွားလို့ရှိ
biography ni, no? Siapa lagi yang terlibat di dalamnya? Kong Pawi lah. Jadi, mila dia buku jadi dia uzen uga, kudu duit jomel. Tergaji, buku muka, kau mau no, kau baru, kau waru, kau naik no, sura di buku ni, uzen uga aku ni ni turun lepo ma, cipian biro, dia atau laga jalan sura. Dari kau nung ti deh, mila, turun biang biora ni jaga ya. Elo, siapa yang iya di anak bana kami tahu na, caja nana atau kain ni. Wedana nubatana ulah jajan nanti ni, adika seharusnya juga api raga seita nubatana. Rabi lulus sura, tulangan lu uzin lu tu tanda yama macam ni aw, adika nausyet hara, dahre datiya seima amiazu, datiya bermafiru, seima amiazu macam tu, seita nubatana ni ni aw sura, dati piobi hobe jaro, wedana aga tenata dekam macam, wedana aga Nada na, jadi biasanya sejauh nu pada na, bayi tu lalu na tuh sih de. Jadi biasa macam nada ama, jadi membiasa macam nada ni lu. Tuh sih ya, toje ku bapun na di bawah, di dekat ada cak ku bunga di bawah, nampak kasih jauh. Cina dala, jadi membiasa di bawah nada lu, niak. Kalau sejauh nu pada na, na lewu le melu le, melu le. Mana ya sejauh nu pada na jauh membiasa le. Era seiko apa anda lelai sih ni resol loba sei boboma, ti jodha sei boboma, macam apa sei dia boman ti ni am, boman ti ni asal uria si manti. Nampak kan air boleh sei dah halai, si biye, sebab boboman ti si mesi cipe, dengar dia, loba sei boboma, si mesi, eh kena apa dia loba sei si dia lah, mesi dia ulah, dia ugua cia. Nyanyi lagi saja ini, masih dua udah dua, pih mana di deh, pih mana di deh, apa pih mana, pih mana, pih mana, pih mana di lah, di lah yang ini, eri nyanyi ye lah ramah, suruh orang pih deh, suruh le mienya melu, uzin orang matung, sari mana ye ni ye lim, uzin orang letu itu boleh matung, bapin orang suruh pih lah deh, di ni deh, pih ni lah kat aku, di ni lah kat aku, data. Belum apa mian lagi. Siapa ni dia si pon ni dia cima. Naga ti dia si pon ni dala. Naga ti dia si larang awak siapa si dia si. Siapa si piama. Naga si satu luar. Di naga si labu ya siapa si si ni lu. Mianu ati bisi nati bisi. Siapa si ga pon ni dia cima ati bisi ina bisi yo si di pih jadi tu. Tu si ni leh dua, tu ni ya, tu ma beri dua, naupun ku lalu. Eni dua dua, nanti bisi ina bisi yo, tu ma si di pih yo, naupun ponai muda, Yesus biu dua. Di lo, si si nanti pih ma naupun si lala. Eno, si dah um ye ni mana soin le, dah si ku ye ni mana apa pih am, data mana lo, apa pih na. Pih ni ram ye mana soin le. Saya kuih nama. Papi lu rasa lo, sesi masih ma, sesi si ni rasa. Sesi ka ati bisaya na bisaya, ati si di pihwe jadu biu ni rasa dua. Nasi kunci. Tuga nanti bisaya na bisaya pih doa ma. Nasi ka bobo yar. Eh nasi lawi lu rasa sesi si di lah. Si dah lemah mienmu, pih dah lemah mienmu masih ma di lah. Tu pemangat, tu do. Wibadah nasa lalu kaza bokua. Eri masih dah wo, daya itu dah yang terlalu. Betina. Betul ma pemangat itu ya. Pemangat, kau mi. Enak pemangat insya Allah ini lelaku aku wujud na. Dia atau bisuro. Nada jenaka dia kira suruh wujud na lili bonai membonai. Dah insya Allah. Tu kau. มีนายเงี้ยชูนายเงี้ยเวทนาตบอกูอันยิ่งยิ่งมีเอาอันยิ่งไปนายเอาลิจิอยู่อ่ะมาท่านอ๋อตัวเราเนี่ยอุดรนุญญาญีเนี่ยเวทนาตบอกูตีบุสุรอันยิ่งโจขามีเอาจ
ှိရတယ်တခြားမှတခြားမှနော်ဉာဏ်ရည်နေတဲ့ပါရမီရှင်ကြီးတွေနဲ့တော့သွားမရှင်နဲ့ဟမ်ဒုက္ခဝေဒနာသိပါတယ်ဖျားချက်ချင်းရှုနိုင်တယ်တာလူတာလူဆက်တာလို့တော့ငါလာမမင်းနဲ့မင်းငါထက်တာတယ်လို့ပြောလိုက်ရုံဟုတ်လားတို့တော့လွယ်လွယ်လေးပဲရှင်းရင်းလေးပဲကိုယ့်ထက်သားတယ်ဆိုရင်တော့မင်းငါပြောနိုင်စွာမရှိဘူးမင်းကငါထက်သားတယ်ကိုတော့အများကြီးတွေ့ဘူးတဲ့တရားသေးချာဘယ်လိုရှုဘယ်လိုမှတ်ပြောနေတာကိုသူတို့ကရှေ့ရနေလာပြီးတော့တခါကြီးကြုတ်ရှုခိုင်းတဲ့အချိန်အဲ့လိုပါလားမပါဘူးဗျာဒါပေမဲ့တပည့်တော်ကဒီလိုလို့အမှ OK ဒါဆိုဒီစခန်းနဲ့ခင်ဗျားနဲ့မကြိုက်ဘူးကဲတော့ဘာလို့အဲ့လံကျုပ်မပြတတ်လို့ခွန့်လို့ပါခမရကျုပ်ထက်တတ်နေတယ်ကြံတဲ့လူတွေပြဿနာတက်မယ်ကိုဒါမှမဟုတ်လေဒီစကံခမရကင်လိုက်ကျုပ်ပြန်တော့မယ်ဒါပဲဥဒုမင်္ဂလာဒီဆရာပြတဲ့ကမ္မထမ်းလာမယ်ဆိုဒီဆရာပြောတဲ့အတိုင်းလို့မလုံနိုင်ပြန်ဘာမှပြစ်တင်နေဝေဖန်မင်းလည်းဘယ်သူမှမဲဆော်ပြီးခေါ်နေတာမဟုတ်ဘူးဘယ်တော့ပြေးမယ်လို့လည်းပြောထားတာမဟုတ်ဘူးကြိုက်ရင်လာမကြိုက်ရင်ပြန်For သူမင်္ဂလာ obedience pupil only ဟုတ်တယ်မလားရိုးရိုးလေးကိုယ်လက်ခံတဲ့လူတွေရှိကိုယ်ဟောတာဒါပဲဟောခွင့်ပြုတယ်မပြုဘူးအံ့လေးစားတယ်အဲ့ဒီစိတ်တွေတွေ့အောင်မသဘောပါလားချပါတော့အဲ့တော့တဘာဝမကြတာတွေပြောတာပါနော်ဒီပုဂ္ဂိုလ်ယုံကြည်လို့လာတာပေါ့ခင်ဗျားတို့ဘယ်သူမှဒုံးနဲ့ရိုက်ခေါ်ရတာမဟုတ်ဘူးမှတ်ပုံနဲ့သိမ့်မယ်လို့ပြောလားမလိုင်ဖမ်းမယ်လို့ပြောလားဘာမှမဲဆွဲထားတာမဟုတ်ဘူးစွတ်ထောက်ခံခိုင်းတာလည်းမဟုတ်ဘူးခင်ဗျားခင်ဗျားကြိုက်လို့လာတာသဘောပါလားအဲ့တော့ကင်မရာရှုတဲ့နေရာမှာအဲ့ဒါသိအရေးကြီးတာနော်စနေတည်းကနေ့စနေတည်းကသင်ပေးနေတယ် तू ကဟုတ်တယ်မထင်ဘူးမထင်ဘူးဆိုမှတော့မနေနဲ့တယောက်ကြောင့်အနောက်ရှက်ကျင်းရသလားကျင်းရပါဗျာအဲ့တော့ဒုက္ခဝေဒနာဆိုတာအလွယ်တကူမြင်နိုင်တဲ့အရာမဟုတ်ဘူးမမြင်နိုင်တာမှဒုက္ခဝေဒနာကိုဇွဲနဲ့မဲနဲ့မဲသေးပြီးရှုလို့ဒုက္ခဝေဒနာလည်းလွန်မြောက်သွားရောလွန်မြောက်သွားလို့ဆိုတာဒီဝေဒနာရဲ့ခန္ဓာတစ်ခုလေးကိုညာကသူ့ကိုလွှမ်းမိုးနိုင်တယ်ဆိုကြပါစို့ဒုက္ခဝေဒနာပြတ်သွားရင်ဘယ်သူလာမလဲအဲဒုက္ခရဲ့ဆန့်ကျင်ဘက်ကဒုက္ခဒုက္ခရဲ့ဆန့်ကျင်ဘက်ကဒုက္ခလာမယ်ညနေကျတော့ဝိသခာနဲ့ဓမ္မရည်နဲ့အမေးဖြေမှာလာအောင်ပါသဘောပါလားဒုက္ခဖြတ်ဆိုပြုတ်သွားပြီဆိုဒုက္ခဝင်လာမသိလိုက်ဘူးဗျာပျော်သွားတယ်ဟာโอเคဒါကြီးနိုင်ပြီဒုက္ခဆက်ရှုရမှာမရှုဖြစ်တော့ဘူးသဘောပါလားဘာလို့ဆိုဒုက္ခဆိုတဲ့နေရာခင်ဗျားတို့ကအကုန်ตายာနေကြတော့အလွယ်တကူရှုပြစ်ဖို့ဆိုတာမလွယ်ဘူးတဲ့အဲ့တော့ဘယ်ကစလေ့ကျင့်နေရတာလဲဆိုတော့ဒုက္ခအဲ့ဒီတွက်ကိုပထမကိုယ်စိတ်ကိုနိုင်နေအောင် concentration ပေါ့စိတ်ရဲ့ will power စိတ်စွမ်းအားတွေထက်မြက်လာအောင်ငြိမ်ငြိမ်ထိုင်ခြင်းအလုပ်ဖြင့်စတင်လေ့ကျင့်ရပါ၏အဲ့တော့ငြိမ်ငြိမ်ထိုင်မှတရားလားဆိုတော့အဖြေဟာအဲ့ဒါပါပဲထိုင်ကိုထိုင်ရမယ်ဘာဖြစ်လို့လဲဆိုစိတ်စွမ်းအားအတွက်ထိုင်ရမယ်စိတ်ဓာတ်ခွန်အားတွေအတွက်ထိုင်ရမယ်သီးခံနိုင်တဲ့စိတ်ထိမ့်သိမ့်နိုင်စွာရှိတဲ့စိတ်ဟုတ်ကလားကိုယ်စိတ်ကိုနိုင်နေမှစိတ်စွမ်းအားရှိတဲ့ပုဂ္ဂိုလ်စိတ်ခွန်အားရှိတဲ့ပုဂ္ဂိုလ်ခွန်အားမရှိတဲ့စိတ်နဲ့ဝိပဿနာရှုလို့မရပါဘူးခင်ဗျာလက်ခံလားမရပါဘူးခင်ဗျာဦးဇင်းအာရမပြောနေတယ်များထင်လားမထင်ပါဘူးခင်ဗျာမထင်လည်းပြန်လို့ရတယ်ပြဿနာမရှိဘူးဟုတ်ပလားတဘာဝအတိုင်းနားလေရမယ်ဦးဇင်းကဦးဇင်းပြောနေတဲ့ကမ္မထံတစ်ခုကိုကိုယ်တိုင်နားမလည်သေးပဲနဲ့ဘသူကိုမှဆရာလုပ်ပြီးပြင်ပေါ်တက်မလားမှန်ပါဗျာရှင်းလားဒါမို့ဦးဇင်းကခဏခဏကိုယ်ဗီဇာလေးတွေထုတ်ထုတ်ပြောတာသူ့မင်္ဂလာရဲ့စိတ်ရင်အတိုင်းပြောရရင်ထင်ပေါ်မှာကြော်ကြားမှာသိကြောက်တာလူသီးများမှာသိကြောက်တာဘသူမှမသိလေကောင်းလေဘသူမှမသိလေကိုလို့ရှင်ရလို့ဘသူမှဘာမှမပြောကိုကကနေလဲပြီးတာဘုကုမြော်ဒီလိုတကြံမယ်ဒီလိုအတက်နေတည်းရဲ့မျိုးလေကောင်မှာတယောက်ထက်ကနေရေပုံးတလုံးနဲ့တချင်းလေးဆိုလိုက်ကလိုက်။ဟောညီတော်မောင်လေးကမူးလာ။ဒီကအရင်မတော့ဘူး။
တော့ကြံလို့ဆိုမသားဘူးဥပုဘဆောင်တယ်အဲ့ဒီကဥပုဘမဆောင်လို့အမေဥပုဘမဆောင်လို့ဘာဖြစ်လို့ကကျင်လို့ဟဲ့နေရလဲခဲ့တာအင်းသွားနေ့တိုင်းဥပုဘဆောင်နေတယ်အားလုံးသိတယ်မဆောင်ဘူးအဲ့ဒီကကျင်လို့ကိုမဆောင်အဲ့ပုံလေးတစ်လုံးနဲ့လမ်းလေကောင်မတယောက်ထက်ကနေလမ်းလေးกว่าစုံတဲ့နေရာကတွေ့တဲ့ယောဂီရေလောင်းရေလောင်းလိုက်ကလိုက်ဆိုတော့ဟိုကမူးလာတာညီတော်မောင်တွေကကိုကိုလေးတွေဘာလုပ်လဲမင်းမြင်တဲ့အတိုင်းပဲကွာလာရွတ်မူးနေလာတဲ့ဟာပါဇက်ဟာလုတ်ကြည့်တယ် तू อ่ะ तू တော့လာတာ तू ဟမ်ပါဇက်ဟာဆိုတော့ဟာမူးပါဘူးတစ်ဆက်မှတောင့်ထားဟာကရေးတယ်ဟာကကိုယ့်အကူကကျင်လို့ကဘယ်သူကယူဆိုင်ရမလဲဘောပါလားအဲ့လိုပြောင်းတဲ့ကောင်မင်းလိုမူးမှလုတ်ရတာမဟုတ်ဘူးမမူးလည်းငါကုန်လုတ်ရတယ်ကို့ဘယ်သူမှမသိပါနဲ့သမောပါလားအခုတော့သိတော့ဘုန်းကြီးကားနိုင်နေဘုန်းကြီးကကားနိုင်နေပြန်ဘုန်းကြီးကကားရောဘာဖြစ်တုံးကငါကားရောတော့ဒါငါဝါသနာပါတဲ့လှုပ်လှုပ်တာပဲသမောပါလားအဲ့ဒါအခုအဲ့ဒါလူမလွတ်လပ်ဘူးလူပိဆိုင်ထိုင်ထိုင်မြန်ထိုင်နေလေငါပစံငါထိုင်နေဘာဖြစ်လဲဘုန်းကြီးဝိနိဗ္ဗာန်ကျအဲ့ဒါငါအတွက်မင်းတို့နဲ့မဆိုင်ဘူးလို့ရှင်းလားငါလှုပ်တဲ့ပြစ်ကငါအတွက်လေဘာရှာရှည်နေမင်းတို့နဲ့သဘောပါတယ်နော်ကြော်ချားမှာထင်ပေါ်မှာသိကြောက်တာအခုဒါဓမ္မဂိရိကဖြစ်လာတယ်ဆိုတာကိုးနားမှာရှိနေတဲ့ယောဂီတွေကိုကိုသိထားတာလေးတွေပြန်ပြောရင်းနဲ့ပြလင်ပေါ်အော်တိုရောက်သွားတာဒီဟာကြီးကိုဒီပေါ်မှာဒီလိုဖြစ်ချင်လို့တက်လာတာမဟုတ်ဘူးသဘောပါလားခုလဲသူတော်ကောင်းတို့ပြောတဲ့နေရာမှာနိုင်တဲ့စီနေနာမည်ကြီးနေလို့ဘုန်းကြီးဖြစ်နေလို့ဒီလိုမဟုတ်ဘူးသိထားတဲ့ဥစဉ်သိထားတဲ့အသိမြင်ထားတဲ့အမြင်ကိုတော်တော်ကောင်းကို share လုပ်ပေးတယ်မှန်ပါဗျာမျှဝေပေးတယ်မှန်ပါဗျာအဲ့ဒီဟာကိုဦးဇင်းတော်တော်ကောင်းတို့သဘောပေါက်အောင်ကိုယ့်အကူနားထောင်ပြီးတော့မှကိုယ့်လုပ်ငန်းစဉ်ကိုတင့်မှတ်ဖို့ပဲလို့မှန်ပါဗျာဘယ်သူနဲ့မှညင်းမို့ခုံမပုံဘူးနော်မှန်ပါဗျာဒီကျောင်းတိုက်ကတရားနာပြီးဟိုကျောင်းတိုက်နဲ့သွားမညင်းမှာနဲ့မှန်ပါဗျာဒီစီရစကားနားထောင်ပြီးဟိုစီရနဲ့ကန့်လန့်သွားမတိုက်ပါနဲ့မှန်ပါဗျာသဘောပါလားမှန်ပါဗျာဒါကြောင့်မို့ခဏခဏသတိပေးတယ်ခင်ဗျားတို့တင့်ထားတဲ့ဆရာကိုကမူကြိုဆရာဘယ်သူနဲ့မပြိုင်ကြံမရှိဘူးမှန်ပါပါဘုရားကျင်းရပြီနော်ကျင်းရပါပါကဲကောင်းပြီအဲ့တော့ဝေဒနာပြန်သွားအဲ့တော့ခံစားတဲ့ဝေဒနာသဘောလေးတွေသိဖို့အတွဲပထမစိတ်ကို control လုပ်ပြီးတော့ငြိမ်သက်စွာထိုင်ရစိတ်တဲ့ခွန်အားအတွဲဟုတ်ပြီနော်လေ့ကျင့်တာလေ့ကျင့်တာအဲ့တော့လမ်းလျှောက်ပြီးလေ့ကျင့်တာတို့ရပ်ပြီးလေ့ကျင့်တာတို့ ਨੇ မတူထိုင်ပြီးလေ့ကျင့်တာပို့ပြီးအားဆက်ရစိတ်တည်ငြိမ်အောင်လမ်းလျှောက်နေတာစိတ်အပြောင်းလဲတွေရှိတယ်ဟုတ်ပြီနော်အဲ့တော့ဒီမှာအပြောင်းလဲမရှိရဘူးငြိမ်းနေရတယ်အဲ့လိုငြိမ်ငြိမ်ထိုင်ထိုင်ဖို့ကိုကိုယ်စိတ်ကိုထိမ့်သိမ့်နိုင်တဲ့ခွန်အားတွေယူရတယ်အဲ့လိုယူတဲ့နောက်ဆက်တွဲမှာမလိုက်လာလဲဆိုရယ် training တွေကသင်တန်းတစ်ခုကနားလာတယ်ထုံလာတယ်ကျင်းလာတယ်ဒါသဘာဝကပေးလာတဲ့ကျုပ်တို့ရဲ့အမျက်တစ်ခုတရားထိုင်လို့ထုံနာကျင်ဖြစ်လာတာကိုကတဘာဝကပေးလာတဲ့အမြတ်တစ်ခုမှတ်ထားလုပ်ပေးလာပါကြာရှင်းလားမှန်ပါဒီလိုသဘောပေါက်စမ်းပါနာနေတာကြီးဘာလို့ထုံနေဘာလို့ထိုင်နေရတာတို့အဲ့ဒီနာအောင်ကိုထိုင်နေရတာကွာရှုပ်ရှုပ်တယ်အဲ့ဒါညံပြောလိုက်သဘောပါလားရှင်းလို့ပြောသေးတယ်တရားထိုင်နေတယ်ဆိုကိုဒုက္ခကိုရှာတာဟုတ်ပါဟုတ်ပါကိုဒုက္ခကိုကိုမသိသေးလို့တန်တရာလဲနေတာမှန်ပါဗျာဟင်အဲ့တော့တကယ်အမှန်တိုင်းပြောရင်ထိုင်မနာတာလားနာတဲ့သဘောရှိလို့နာတာလားမှန်ပါဗျာဒါမထိုင်ထိုင်ထိုင်နာနေတာတော့မသိမှမသိပဲနဲ့မှန်ပါဗျာဟင်အခုတရားမထိုင်လဲခင်ဗျားတို့အချိန်ရွေးရွေးဒီခန္ဓာကိုယ်ကြီးကိုပြောင်းလဲပေးနေရတာမလားမှန်ပါဗျာအဲမိတ်ဆွေနဲ့အလွန်ခင်တဲ့လူနဲ့စကားပြောနေရင်တော့ကြာကြာထိုင်နိုင်သလားမှန်ပါဗျာဟိုလိုလဲလိုက်ဒီလိုပြောင်းလိုက်ငြိမ်ငြိမ်မနေတာကိုကငြိမ်ငြိမ်နေမရလို့အဲ့တော့ငြိမ်ငြိမ်နေမရဘူးဆိုတာဘု து လက်ချက်လဲလို့မေးရင်ဝေဒနာပစ္စယတဏ္ဏပြန်ပြောဝေဒနာပစ္စယတဏ္ဏအဲ့တဏ္ဏသတ္တယာသတ္တကြောင့်လဲလို့ခိုင်းနေတာပဲအဲ့တော့ဘု து အလိုလိုက်နေတာအဲ့တော့ခုငြိမ်ငြိမ်ထိုင်နေလူဆိုတာဘု து ကိုဆန့်ကျင်နေတာအဲ့ဆန့်ကျင်ကောင်းတဲ့အရာကိုရဲရဲဆန့်ကျင်နင်တို့မဆန့်ကျင်ရဲလို့ဒီနေ့ဒီလွတ်လာရေးမရတာမှတ်ကားဘာလာပြီးနိုင်ငံရေးတွေ Oh,
ဟုတ်ပါဒါသန္တရာအရေးပြောတာပါနိုင်ငံရေးမပြောရပါဘူးသာသာကြောက်ကြောက်စမ်းကျင်ရမယ့်အရာကိုစမ်းကိုစမ်းကျင်ရမယ်အဲ့တော့ငင်းငင်းကြကြဘာလို့ထိုင်ရတာလဲဆိုတော့တဏှာစမ်းကျင်နေတာဟေး gain ဒိဋ္ဌိကိုတော်လန်နေတာကွာပြောပလိုက်ဘုမတိဘာမတိတရားကိုဘာမှဂဂနာနာမတိပဲတောင်ပြောမြောက်ပြောလျှောက်ပြောရှင်းလားကြံကြံထိုင်ရတယ်ငြိမ့်ငြိမ့်ထိုင်ရတယ်ဆိုတော့အဲ့မှာအကြောင်းတွေရှိတယ်ဒိဋ္ဌိကိုစန့်ကျင်နေတာတဏှာကိုစန့်ကျင်နေတာဒိဋ္ဌိအကြောင်းသိအောင်လုပ်နေတာတဏှာအကြောင်းသိအောင်လုပ်ဘောပါပြီလားပါပါပါအကြောင်းတွေကသိခိုင်လုံနေဗျရှေးပညာရှိတယ်ဆိုတာအမှုမဲ့အမှတ်မဲ့အလွတ်မဲ့ထားခဲ့တဲ့လမ်းတွေမဟုတ်ဘူးပညာရှိတွေကိုမယုံကျင်ထားလိုက်အောင်ဖျားပေးခဲ့တဲ့လမ်းတုတ်တန်နေမှာကြည့်လိုက်တရားထိုင်နေတရားအထုံနေပေးပြီဆိုကြတဲ့သုံးကြာကာရကရောဝါရုခမူလကရောဝါနေတိတိပရိင္ဃာဟောဒီရဆတာပဲနှုတ်ကိုကြိုးလို့တတိပဌာန်အလုံးစပြီဆိုဒီရဆရှင်းလားဒီတော့ဥစဉ်တို့အခုအထုတ်ပြီဆိုတာနဲ့နာချင်းကျင်ချင်းကြိုက်ချင်းခဲချင်းလာလားမလားဘူးလားဟုတ်ပြီလာလာခဲ့တဲ့ခါကျတော့နာရင်နာမှန်သိရပါဘူး။ကြိုက်ရင်ကြိုက်မှန်သိရပါဘူး။โอเคဒီတော့ဟိုတနေ့ကပြောခဲ့တယ်။ခန္ဓာကိုယ်ကိုငြိမ်သက်စွာထိုင်ပြီးပြီ။အရိယာဘုံလည်းပြင်ပြီးပြီ။လက်တစ်ဖက်လည်းရှက်ပြီးပြီ။မျက်လွာလည်းချပြီးပြီ။ခန္ဓာကိုယ်အကျော်တွေလည်းလျှော့ပြီးပြီ။လုတ်တက်ပြီလား။မှန်ပါဘူး။လုတ်ကြည့်ကြလား။လုတ်ကြည့်ပါဘူး။ကြည့်ပါကြည့်ပါ။သိသိတာပါလေ။နော်။မလုတ်တက်သေးရင်လည်းအိယာဝင်အိယာဒါအမြဲလေ့ကျင့်နေ။အိယာဝင်ပလက်အိပ်ပြီးတာနဲ့ညာဘက်ခြေတော့အကျော်တွေလျှော့လိုက်ပြီဘယ်ဘက်ခြေတော့အကျော်တွေလျှော့လိုက်ပြီစိတ်နဲ့စိတ်နဲ့လေ့ကျင့်တာလေ့ကျင့်တာဦးဇင်းတို့ဒီလိုပဲလုပ်ခဲ့ရတာခြေပြားလေးညာဘက်ခြေပြားလေးတည်တယ်ခြေပြားလေးကနေတခါရတယ်ခြေခလဲခြေပမိုးအလဲကောင်ဖနောက်ခြေမျက်စိဒူပေါင်းဖြည်းဖြည်းချင်းပေါ့စိတ်ချင်းနေတည်ပြည့်တယ်အားရင်လေ့ကျင့်အဲ့တော့ခုတရားအထုတ်ပြီဆိုတော့လေအရိယဘုမြတ်တပြီဆိုတော့ ਨੇ ဘယ်ဝင်လေဖက်လေခဏထားဒါရင်လျှော့လိုက်မျက်စိရနေစမျက်နှာနေစပြီအကုန်လုံးလျှော့ချလိုက်လျှော့လို့ရပြီဆိုမှအာရမဏစတော့ပါလားအဲ့ဒါလေစိတ်ကိုလေ့ကျင့်နေတမျိုးပဲဒီယုံနဲ့နံနဲ့တွဲပြီးတော့လေ့ကျင့်နေတော့ပါသလားအဲ့ဒါလျှော့ချလိုက်တော့သက်တောင့်သက်တာ comfort ဖြစ်သွားပြီဆိုတော့တင်းမနေတော့တင်းနေဝရိယလွန်နေတယ်ဝရိယလွန်ရင်ပြန့်လွန့်ဟောဝရိယလွန်ရင်ဝရိယလိုနေရင်လည်းငိုက်ပြီးရှင်းလားအဲ့တော့တတိလေးနဲ့ထိမ့်ပြီးလျှော့နေတော့ဝရိယကိုလျှော့ထားတယ်ဒါပေမဲ့လုံးလုံးလျှော့ချလိုက်တာလည်းမဟုတ်အဲ့တော့ဝင်လေသည်ထွက်လေသည်အဲ့ဒီမှာဝင်လေတည်းထွက်လေနှစ်ပါးညာနဲ့သမထစိတ်အာယုံငြိမ်တဲ့အထိနှီးမျိုးစုံနဲ့ကျင့်နိုင်တယ်ကြည့်လို့အာနာပါနလေးမှာဆွဲမြဲပြီးတော့စိတ်ကငြိမ်ပြီဆိုတော့အာနာပါနဆိုတာကတမထစိတ်ငြိမ်ယုံအာထုတ်တဲ့ကမ္မထအခုငါတို့သွားကျင်တာကပန်းတိုင်ကတမထမဟုတ်ဘူးဝိပဿနာဘယ်သွားမှာဝိပဿနာတမထကဟိုဇန်နေအပိန်ငင်နေတိမသွားဘူးဘောက်သွားဖို့လဲအချိန်မရသလိုသွားမှလည်းမဟုတ်ဘူးကာလဒေသနဲ့ကြည်ပြီးကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကလမ်းပေးထားခဲ့တာအခုဆရာတော်ကြီးပေးခဲ့တဲ့လမ်းကပညာဓိကလမ်းလို့ခေါ်တယ်ဘာလမ်းပညာဓိကလမ်းပါဗျာအထုတ်ပြီးမှသိတာမဟုတ်ဘူးသိပြီးမှအထုတ်ဟုတ်ပလားကြီးဘာလို့တာသိပြီးမှအထုတ်တာပါဗျာခုခင်ဗျားတို့ဒီရုပ်အကြောင်းမသိဘူးလားနာမ်အကြောင်းမသိဘူးလားတကယ်တော့အဲ့ဒီအဟာရီကအချိန်ရခဲ့ရင်အထုတ်ပြီးမှသိရမှာဟုတ်ပြီနော်အခုယုံအိဋ္ဌဆောမသိဘူးလားသိပါပြီနာအိဋ္ဌဆောသိပါပြီချိုးတင်သိထားပြီလားကိုပိုင်သလားမနေ့ဒိဋ္ဌိတွေအကုန်ပြုတ်ထားတာအဲ့တော့ကြည့်တဲ့နေရာမှာလည်းအဲ့ဒီတိုင်းပဲအသိကရှေ့ကဥဆောင်ပြီးတော့မှအခုနာနေတာငာလားငါဥစ္စာလားဒါပဲပေါ့မဟုတ်ရင်ကြည့်နိုင်အောင်ကြည့်ဟုတ်ပြီနော်ကဲထားရှုနည်းလေးပြန်သွားအောင်အာနာပါနာလေးလှုပ်ငြိမ်းနေရာကနေကဲဒူးကနာလာတယ်နာမံသိရပါဘူး
သိရပထမတော့အာနာမနာရှုနေတဲ့အချိန်မှာဘယ်ကဘာပြပြငါတို့နဲ့မဆိုင်ဘူးလို့ခန္ဓာနှစ်ခုရှိတယ်တမထတမာရီတီအောင်အားထုတ်နေတဲ့အချိန်မှာတခုတည်းသောအာယုံပဲဖြစ်ရဟုတ်ပြီနော်တခုတည်းသောအာယုံကိုစူးစိုက်ပြီးကြည်နေတာပါလေတမာရီတမထရှင်းရကြလားအဲ့ဒီတမထလုံလောက်ပြီးခိုင်လုံပြီးကိုယ်စိတ်ကိုထိန်းနိုင်ပြီးဆိုရင်ဘာရှုမလဲဝိပဿနာဘာရှုမလဲဝိပဿနာရှုတဲ့အခါကျတော့ဘာကိုရှုတာလဲဖေဟာဆိုတော့ဒီဝင်လေထွက်လေကစိတ်ငြိမ်အောင်ထိန်းထားတဲ့အိမ်သေးစိတ်လို့ပြောတာဘာစိတ်အိမ်သေးစိတ်အိမ်သေးစိတ်ကနေပြောမှနာတဲ့စိတ်ပေါ်လာတယ်ဘာရှုမလဲနာတဲ့စိတ်ကိုနာမှန်သိလိုက်ရှိမရှိကြည့်ပေးရှိတာတွေ့မလားမရှိတာတွေ့မလားဒါသင်ကန်းစာတော့ကျင့်ရနေပြီအလုံးလုံးဖို့ပဲလို့တော့တာအဲ့ကောင်မီမရှိတော့ဘူး तू မရှိတာသိပြီးပြီနောက်ထပ်ဘာမှပြန်မပေါ်ဘူးကွာဆိုတော့ဘာလုပ်နာသီးဆုံးပြန်ကပြန်မပေါ်ဘူးဆိုတဲ့ပြဿနာလာအောင်မှာဘာကြောင့်လဲစိတ်ကိုစူးစီးပြီးတော့နာသီးဆုံးမှာကတ်ထားတဲ့တတ္တိကြောင့်ဉာဏ်နဲ့အာယုံတွေသိမှုမှာထုံထိုင်းသွားခဲ့ဒီချနာတော့ဒီချနာတော့နော်ဒီတိုင်းစထိုင်တော့အာနာပါနကိုအလွယ်တကူရှုလို့ရလားဝင်လေထွက်လေရှုလိုက်ဟိုကလာလိုက်ဒီကလာလိုက်ဟိုတန်းချလိုက်ဒီတန်းချလိုက်ရှုပ်ရှက်ကိုခန့်နေတာအဲ့ဒါကအာယုံသိမှုတွေနိုးကြားနေတယ်အာယုံသိမှုနိုးကြားပြီမဲ့ तू နိုးကြားပုံကဝေဒနာပစ္စယတဏှာနဲ့နိုးကြားနေတာညံမပါဘူးဟုတ်ပြီနော်အဲ့ညံပါဖို့အတွက်ကြံတဲ့အာယုံတွေကိုဥပိ္ပခာပြုတ်ပြီးတော့နာသီးပြားတစ်ခုတည်းကိုစူးစိုက်ပြီးရှုချလိုက်တဲ့ခါကျတော့ကြံတဲ့အာယုံတွေပေါ်မှာဥပိ္ခာပြုတ်တဲ့အချိန်ကပါလာဒီဘောလေးသိလားအချိန်လေးပါလာပါလာတော့ထင်ရှားတာကလွဲရင်မသိသေးဘူးမသိသေးတဲ့ခါကျတော့ဘာမှလည်းမတွေ့ဘူးဘာမှလည်းမမြင်ဘူးဟင်မနေ့ကအလုပ်ပေးမှမတွေ့စိတ်မမြင်စိတ်ကစဝိပဿနာရှုပြောဦးလားလေဘာမှလည်းမတွေ့ဘူးဆိုတာအဲတွေးနေတဲ့စိတ်ဘယ်မှာပေါ်တော့မနှောမှာပေါ်တာဒီမနှောအာယုံမှာတွေးတဲ့စိတ်တရားနဲ့ပတ်သက်ပြီးတော့ဘာမှလည်းရှုလို့မရဘူးဘာမှလည်းမမြင်ဘူးဆိုတော့အဲ့ဒါအရှုခံပဲသူ့ကိုညံထင်းနေတာညံမဟုတ်ဘူးပါလေတွေးတော့စိတ်အဲ့ဒီတွေးတဲ့စိတ်ကိုဩတွေးနေပါလားလို့သိလိုက်ရင်ဟုတ်ကလားအဲ့ဒီတွေးတော့စိတ်ကအရှုညံလားအရှုခံအရှုကံဒီဝိတက်လည်းရှုရမှာဝိစာရလည်းရှုရမှာကျင်းနေသလားအရှုညံသည်ပေါ်တဲ့စိတ်ကိုပေါ်မှန်းသည်ဒါဖြင့်စိတ်ပေါ်ပေါ်မှန်းသည်ဝေဒနာပေါ်ပေါ်မှန်းသည်ဝေဒနာဆိုတာကအမှနာတယ်လို့သိတဲ့စိတ်ဆိုရင်ဒါနာတာသိတဲ့စိတ်ဒါစိတ်လို့ပြောတယ်နာလိုက်တာဆိုတော့ဒုက္ခဝေဒနာဟောဒီနားလေးတွေကြွားွားတာဘောက်ဆိုတော့ဝေဒနာရဲ့သင်ညာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့တကွဖြစ်ပြီးတကွချုပ်တာဧကုပ္ပါဒဧကလံမရာဧကနိယောဓဖြစ်အတူရဲ့မလေးစာလို့ပြောတော့ခင်ဗျားတို့ဝေးနေဧကုပ္ပါဒဧကရောဧကလံမရာဧကနိယောဓဘုန်းကြီးဘာပြောသွားတာတော့ဘာမို့ဖြစ်အတူရဲ့သူကတပြိုင်တည်းဖြစ်ရတယ်အဲ့ဒီမှာဝေဒနာထင်ရှားရင်ဝေဒနာကခင်ဗျားတို့မှာပေါ်လွင်နေတယ်စိတ်ထင်ရှားရင်စိတ်ကပေါ်လွင်နေတယ်ဒါတန်ရာပဲခံစားမှုကိုတန်ရာတဲ့ပုံကိုကြတော့ခံစားမှုကထင်ရှားတယ်နားလိုက်တာဗျာတပည့်တော်တရားထိုင်အဲ့နာရာကြီးကိုမကြိုက်ဘူးအဲ့မကြိုက်တာကြီးကိုရှုရမှာတော့ပါလားတသံတရားလုံးဒီခန္ဓာကိုယ်ရဲ့အကြိုက်ကိုလိုက်နေရတာဝေဒနာပစ္စယဒါနဲ့အဲ့နာလေးအဲ့နာလေးမပြတ်နှလုံးသွင်းတာအလိုလိုက်နေတာဘု து အလိုလိုတဏအလိုတဏအကြိုက်လိုက်နေတာငါရဲ့လို့ဖြစ်ခြင်းနဲ့ငါရဲ့လို့ထင်ပေါ်ခြင်းနဲ့အခုတရားအားထုတ်တာချင်းအတူတူတောင်းမှငါကသာတယ်ဟုတ်ကဲ့ယောဂီချင်းချင်းစကားတော်မပြောနဲ့အဲ့ဒါသူ့ထက်ငါအသာလူမှာဟုတ်ပလားဒ
တရားကိုနားထောင်လိုက်ကြတာချင်းအတူတူပဲဒါပေမဲ့နားရီဝထားတဲ့လူကနည်းနည်းသွားမပြောနဲ့နောက်လူပြောလို့အော်သူတရားဒီအသိလေးရှိတယ်လို့ကိုကသိထားပြီးသားဆိုဝမ်းမြောက်ပြီးတော့ตาတို့ခေါ်မဲ့သဘောမလားအမလေးအဲ့ဒါကဒီလိုပါတကယ်ဆိုရင်တရားအသိလေးတစ်လုံးကိုသူဝမ်းမြောက်ဝမ်းသာပြောလာရင်ကိုကဝမ်းမြောက်အောင်မယ်အော်သူသိတာမှန်နေတယ်မမှန်ဘူးဆိုရင်လိုအပ်နေတဲ့နေဦးငါတော့ဒီလိုလေးမြင်နေဘောက်သူလည်းအ
လို့မရပါဘူး။အဲခင်ဗျားတို့ကျွတ်တို့ဒီမှာဒိဋ္ဌိဝီဇိကိစ္စမှာမပြုတ်သေးရင်ဘယ်သူမှလမ်းမှာမို့မရောက်သေးဘူးကြီးကျယ်မနေနဲ့စာအုပ်ဖတ်ပြီးမှန်တယ်လို့မနေနဲ့ရှိလားရှင်းလားစာတိကိုငါတိလို့မနေနဲ့ရှင်းရသလားအဲ့တော့တရားသဘောကိုငယ်တဲ့လူကပြောလာတယ်ကြီးတဲ့လူကပြောကြီးတဲ့လူကပြောရင်လည်းဩသူ့အရွယ်လေးနဲ့တိထားပြီတာရုတာရုဝမ်းမြောက်အောင်ဟုတ်ကဲ့ဗျာကျွန်တော်တို့လည်းအဲ့ဒီလူအကိုတို့အဆင်မျိုးရောက်အောင်အထောက်အအောင်ပဲငယ်တဲ့လူရောက်လာရင်လည်းအေးမင်းကညံထက်လိုက်တာတာရုတာရုမှန်နေရင်လေမှန်နေတော့မဟုတ်ဘူးငါမြင်တာလေးတော့ပြောကြည့်ဦးမယ်မင်းစင်ကြည့်ပါဦးသူ့မားတယ်တော့မပြောနဲ့မကြိုက်ဘူးလောကမှာတရားဟောရအခက်ဆုံးကဓမ္မဂရိကနဲ့ဘုန်းကြီးဟုတ်ပြီနော်အဆုံးမရအခက်ဆုံးကယောဂီစခန်းဝင်သက်ရင့်လာလေလေသူကအဲ့ဒါတရားဟောတဲ့ဓမ္မဂရိကတဲ့ကိုသူတို့ကမြင့်နေပြီနော်ဟောလိုက်နာကြည့်ဒီကိုတော်လေးမဆိုးဘူးဟာလာဘုံကဒီလိုသဘောပါလားအဲ့တနာတော်ကြည့်တယ်အော်မဒီကိုယ်တော်လေးမစိုးဘူး။ तू အဖေလူဝတ်နဲ့အဝတ်ချင်းကိုမတူဘူး။မှန်တယ်ဗျာ။တော်ပါလား။တော်ပါတယ်။ဒီဝတ်နဲ့နေနိုင်ဖို့လွယ်လား။နေကြည့်တတ်မှနေလို့နေကြည့်တတ်မှအောင်းမယ်ကြီးကျယ်ပြီးလျှောက်ပြောနေ။သဘောပါလား။တော်ပါတယ်။ဒီကရုံတော်ကြီးဘယ်မှနေနက်ကလာလဲသွားမရ၊ကာရာအိုကေလဲသွားမရ၊အနိုင်ခမ်းလဲသွားမရ။ဒီမှာညောင်းကိုက်နေတယ်မဆတ်တွေပါလိလည်းမရှိ။သဘောပါလား။ဒီမှာဘယ်လောက်ဆုံးရှုံးနေတယ်ထင်လဲ။ဥမာကေတာရှိတယ်ဒီမှာတချင်းတိမရဘူးဒီမှာတင်းညာနေဥတုဘုတုလှုပ်ချင်တာသဘောပါလားကဲဒီတော့ဝေဒနာပြန်ပြောတော့ကြနေဝေဒနာသဘောတွေသူတော်ကောင်းတို့ဥစဉ်တို့တန်တယ်မှာရှိမရှိရှိပါတယ်ရှိတော့အပြန်လန်တိအောင်အထုတ်ကြရအောင်အဲ့တော့အထုတ်တဲ့နေရာမှာအခြေခံအဖြစ်ဥစဉ်တို့က common ချုပ်ပြောရင်ပထမဦးဆုံးနဖူးတွေဒူးတွေတိကြမှာဒုက္ခဝေဒနာချုံပြောတာဟုတ်ပြီနော်အဲ့ဒီဒုက္ခဝေဒနာလေးကိုမခံကျင်ဘူးဒုက္ခဝေဒနာကိုခံကျင်တဲ့လူဘယ်သူရှိတော့ရှိပါဘူးအေးကိုမမဟုတ်ဘူးဒါလေးသဘောထားတပြည့်တော့အဲ့နာရီကြီးကိုမခံကျင်လို့တရားလာမထိုင်တာတဲ့မိမင်းသဘောပေါ့မတတ်နိုင်ဘူးဟုတ်ပြီနော်အဲ့ဒီမထိုင်မဲနဲ့ဒီဒုက္ခကလွတ်မလားရှိပါဘူးဒုက္ခပိုင်းခြားမသိသေးပဲနဲ့ဒီဒုက္ခဘယ်သူမှမလွတ်ရှင်းလားအဲ့ဒါဒီဒုက္ခဝေဒနာကိုရင်ဆိုင်နေခြင်းဒီလေလောကဓာတ်ကိုရင်ဆိုင်ဖို့အတွက်လေ့ကျင့်ပြီးသားဖြစ်နေပြီဟုတ်ပါလားကောင်းပြီအဲ့တော့နာယနာမံဒီရှိမရှိရှိမရှိကြည့်တော့ရှိတာတွေ့မလားမရှိတာရှိတာအဲ့ဒါ theory ပရဒီကံမှာရှိနေကြည့်လေနားလေမှတ်ထားလက်တွေ့မှာဖုန်းကြီးတို့ကဘလို့ပြက်တယ်ပြောပြောတပြည့်တော်ပြင်ထတာလာရောမပြောက်ပါဘူးဟုတ်ကလားဟိုကောင်လေးကိုရင်နေမေးကြည့်ထိုင်ကုန်မထိုင်ခြင်းဘူးသူလစ်နေတာနော်ဟိုဟိုဝေးလိုက်ဒီဝေးလိုက်ဘာဖြစ်ဆိုလာတော့ပါလားညောင်းနေညောင်းလားမညောင်းလားညောင်းတာပေါ့နော်ညောင်းတာကခံစားတဲ့ဝေဒနာလားမခံစားရတဲ့ဝေဒနာမခံစားတာဒုက္ခခံစားရင်ဒုက္ခစားထိုင်ကစားတော့ကဘယ်သူညောင်းတော့တိတ်ညောင်းတဲ့ညာတဲ့ဝေဒနာခံစားရလားအဲ့ဒါဒုက္ခဝေဒနာလေကောင်းနေတာဒုက္ခဝေဒနာလို့မှတ်ပါလားမှတ်ပါဘူးသဘောပါလားဒုက္ခကိုပိုင်းချပြီးသေချာမသိသေးပဲနဲ့ဒုက္ခကိုမမြင်နိုင်ခုနေကောင်းနေကြတော့နေကောင်းလားဆိုကောင်းတယ်လို့သာပြောတာကောင်းတဲ့ဟာကိုခင်ဗျားတို့သိပ် feeling မဖြစ်ဘူးသိပ် feeling ဖြစ်ငါညာငါ bright ဖြစ်နေတယ်ငါ active ဖြစ်နေတယ်သိပ်မခံစားမအိမ်မသာဖြစ်လာမှဒီနေ့နေတော့ကောင်းဘူး
သဘောပါလားအဲ့ဒီနေ့အကန့်ခဲပြောက်စေးလေးတောက်ဖျားပြောက်စေးလေးတောက်လို့ကောင်းလာဆိုဟာကောင်းလာပြီဆိုတော့တိတိတသာကောင်းလာမင်းတိတိတသာကောင်းလာတယ်ပြောတာငကိုချင်းနေရောက်ပြီလားဆိုတော့မရောက်သေးဘူးငကိုကောင်းနေတာကြတော့မသိဘူးရောက်တယ်ပြေးတယ်နော်ဒါလက်တွေ့ပဲမဟုတ်လားအားလုံးသဘာဝကြမကြအဲ့တော့ဟိုဒုက္ခကိုသိနိုင်ဖို့ကိုဒီဒုက္ခနဲ့အရင်ရင်ဆိုင်ရအောင်မဟုတ်ဟုတ်လားဟဲ့အဲ့တော့အားထုတ်နေရင်ညောင်းတာညာတာလာကြိုက်တာခဲတာလာတာသည်ကိုကအတန်းတက်လာတာလို့မှတ်ညောင်းတာညောင်းမှတိလာပြီတပြီးတော့ညောင်းလို့မထိုင်ဘူးအမဲမဆိုးဘူးညောင်းမှတိနေပြီနာမှတိနေအဲ့တော့အဲ့ဒီညောင်းလာတာစီထိုင်လို့ညောင်းတာလားငကိုညောင်းတတ်တဲ့ဓာတ်ခံရှိလို့ညောင်းတာလားငကိုညောင်းတတ်တဲ့ဓာတ်ခံရှိလို့အဲ့ဒါခန္ဓာသဘာဝကြီးသိတာထိုင်မှညောင်းလာမဟုတ်ဘူးငကိုညောင်းရှင်းလားထိုင်မှနာတာလားငကိုနာလားဒါပေမဲ့အခုသိတဲ့ချိန်မှာနာရင်နာမှန်သိရပါဘူး။ညောင်းရင်ညောင်းမှန်သိရပါဘူး။ခန္ဓာရင်ခန္ဓာမှန်သိရပါဘူး။ညောင်းစိတ်နာစိတ်ကစိတ်တဏှုပဒနာ။မခန္ဓာဘူးဆိုတာကဝေဒနာနုပဒနာ။ရှင်းသလား။အဲ့တော့မခန္ဓာရင်မခန္ဓာတဲ့စိတ်ကိုရှုရမယ်။ရှုတော့ပထမမခန္ဓာတာမခန္ဓာမှန်သိ။နောက်ရှိမရှိကြည့်ပြီ။အဲ့ဒီရှိမရှိကြည့်လို့ရှိနေသေးရင်ဘယ်လိုလုပ်မလဲ။ရှိတာဆက်ကြည့်ပေါ့ဒါကြောင့်တချို့ကမ္မထမ်းပြီးတော့ဗာပြီးနာရင်နာတယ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 ်မှတ်ဟုတ်လားဒီအခြေခံလားမှာပဲသမုဒိယဓမ္မနုပ္ပတိဝဝေဒနာတုဝိဟရတိဝရတုမဓမ္မနုပ္ပတိမဝေဒနာတုဝိဟရတိတတိပဋ္ဌံတရားသွားတော့မယ်ဆိုတော့သမုဒိယဖြစ်နေတဲ့ဝေဒနာကိုလည်းသိရမယ်ပြည့်နေတဲ့ဝေဒနာကိုလည်းသိရမယ်ဆိုတော့ပထမဖြစ်ရင်ဖြစ်မှန်းသိစာရဲကတော့တန်းဟောသွားတော့သမုဒိယဓမ္မာနုပ္ပတိဘောဝေဒနာတုဝိဟရတိဝရဓမ္မာနုပ္ပတိဘောဝေဒနာတုဝိဟရတိဒါကစာရဆိုသွားတာတို့ဉာဏ်ကအဲ့လောက်မမြန်ဘူးသမုဒိယဓမ္မာနုပ္ပတိဘောဝေဒနာတုဝိဟရတိနဲ့တစ်နှစ်နေရမလားနှစ်နှစ်နေရမလားမသိဘူးဒါလို့ခွဲသိဖြစ်တာနာမန်းသိနေတယ်သိတယ်ကြည်တိုင်းနာနေတယ်ကြည်တိုင်းနာနာတိုင်းကြည်ကြည်တိုင်းနာနာတိုင်းကြည်ပါလေပါလေကြည်တိုင်းနာနာတိုင်းကြည်တိုင်းနာနာတိုင်းကြည်အရှင်မြတ်ထားတဲ့အထိနာတော့ဆိုတော့ထားတဲ့အထိကြည်กว่าကျင်းရတာကျင်းရပါဘူးခင်ဗျအဲ့တော့ပြင်လိုက်မှကိုပြည်သွားတာဟုတ်ပြီပြင်တာလည်းသိပြည်တာလည်းသိဟုတ်ပလားမပြင်းလဲလို့မပြောဘူးเนาะပြင်းတာလဲပြင်းတာလဲပြည်ပြီးကြာကြာမခံပါဘူးတဏှာဦးအရှုံးပေးထားတဲ့လူဟာကြာလေပွဲဥလန်ထားတာဘူးဗျာတဏှာဤတွဲမှာမဖြစ်မနေပြင်းလဲရပြီဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့မှတဏှာဤပြည့်အောင်မထိုင်နိုင်တဲ့တော့ဘာလို့ဆိုငကိုကလေးသူတတ္တိမရှိဘူးဆိုတော့တဏှာတိသွားတဏှာတိသွားတော့မင်းတို့ကိုအသိမွားလျာစဒုက္ခပေးတော့မှာအဲ့အဲ့လူတွေဟာတဏှာလက်အောက်မှာကြာရှုံးထားတဲ့ပုဂ္ဂိုလ်ကတရားထိုင်လို့ပြောလိုက်ရင်အရိယာဘုတ်ပြင်နာကိုတော်တော်ကြာတယ်စစ်ရှုံးထားတော့တက်ရမှာကြောက်မျက်စိမိတ်မှာမဟုတ်သေးဘူးထဆန်းကိုဆန်းဒီဆန်းဘာလို့ဆို5မိနစ်10မိနစ်ကသူဆန်းနေတာနဲ့ကုန်သွားတယ်တဏ္ဏတော့ကြောက်เสียသိကောင်းတယ်ဒါကြောင့်ဘုရားကကိုစိတ်ကိုကိုအောင်နိုင်မှဇိတံမေမေငါသည်ဇိတံအောင်ပြီကိုစိတ်ကိုနိုင်ဖို့သူများကိုနိုင်ရတာသိလွယ်သဘောပါလားအဲ့တော့အခုတရားထိုင်ရင်လေ့ကျင့်နေတယ်ဆိုတာဘယ်သူစိတ်ဘယ်သူနိုင်အောင်လုပ်လဲကျင်းရသလားအဲ့ဒီလိုအလေ့အကျင့်မရှိဘဲနဲ့ရမလားမရပါဘူးအားထုတ်မှုမရှိဘဲရမလားမရပါဘူး
ထိုင်ခြင်းသလိုထိုင်သွားခြင်းသလိုသွားစားခြင်းသလိုစားဆိုမှာတော့ဘယ်ရိတ်တန်လာနေစရာလိုသလိုကိုကြောင့်ကိုအိမ်ကိုကိုနေလိုက်မှာပေါ့သဘောပါသလားအဲ့တော့စားလဲစနစ်တကျသွားလဲစနစ်တကျအားထုတ်လဲစနစ်တကျဒါကကိုကိုကိုခင့်တွင်းတယ်တန်တရားတစ်ခွင်မှာဒီစိတ်ဟာစီးနဲ့ကန်းနဲ့နေခဲ့တဲ့ကာလအလွန်ရှားတယ်မနေခဲ့ဘူးလို့တော့မပြောဘူးနော်နေခဲ့ဘူးတဲ့တတ္တိရှိလို့ခင်ဗျားတို့အခုတဏတရားကိုတဏာကြီးပြည့်တဲ့အထိအေးအေးဆေးဆေးထိုင်နာနိုင်တာမှန်ပါပါခင်ဗျာတော့ပါလားအခုကဏငိမ့်နေတာကကခင်ဗျားတို့အားထုတ်မှုတဲ့တတ္တိရှိတဲ့အာမငယ်နဲ့မှန်ပါခင်ဗျာဟမ်ဟုတ်ကလားမနေ့ကဖွင့်ပေးတယ်ဇောတိကဥပမာဗျအာမငယ်ကြပါနဲ့ဒီသာသနာနဲ့တွေ့ပြီဆိုရင်ခင်ဗျားတို့မှအားငယ်စရာမရှိတော့ဘူးမှန်ပါပါခင်ဗျာနဲအကြောင်းတက်ခံနေရှိပြီးသားပော့မနေနဲ့မှန်ပါပါခင်ဗျာဒီငယ်ချင်းတွေကိုအကြောင်းတိုက်ဆိုင်တိုင်းခေါ်ကြည့်တယ်ကျင်တို့ငါရည်တာမှုပြောတော့မဟုတ်ပါဘူးကွာတခြားရည်တာဖြစ်ဖြစ်သွားပြီးတော့မင်းတို့ဇယားစခန်းလေးလောက်ကြအောင်အာငယ်သေးတယ်မင်းမလို့မင်းငငယ်ကလေးဘုန်းကြီးဖြစ်နေတယ်ကွာတော်လို့ပြောတာမဟုတ်ဘူးကွာမင်းတို့ကြီးမှဆိုရင်မရဘူးနော်ဟမ်ကိုယ်သူမင်္ဂလာတော်သိကြီးသေးတာမဟုတ်ဘူးမလွယ်ဘူးကိုကိုကိုတော့ပဲကြီးမလဲเนาะဒါပေမဲ့ငယ်တုန်းကလို့16နှစ်20ပတ်ဝန်းကျင်ကလို့ညံကမထက်တော့ဘူးကိုခင်ဗျားတို့တရားတစ်လုံးပြောမယ်ဆိုမှအကြာကြီးကြည့်ရတယ်ပြန်ကြည့်လိုက်ပြန်တွေးလိုက်အရင်တုန်းကဆိုတစ်ခေါက်ဖတ်ထားပြီးလက်ကိုကြည့်စရာမလိုအခုအချင်းချင်းကြည့်အချင်းချင်းနှလုံးသွင်းအချင်းချင်းဆင်းရတယ်ဒါတော့ဒီရောက်တော့အိုးရောက်ရိုးရောက်ဟိုရောက်ဒီရောက်ရောက်ရင်ရောက်သွားသေးတယ်သဘောပါလားပါပါတယ်ဗျာမမိုရီကမရတော့အဲ့တော့ဒီလိုမထက်တော့တဲ့အချိန်ကျမှမက်လို့ခြင်းနဲ့ဖိုးလို့ခြင်းနဲ့အားထုတ်နေတော့နှစ်ဆလည်းမကသုံးဆလည်းမကယုံပါဘူးဟုတ်ပြီနော်ကြီးလာမှတော့လေရွရွချွန်ချွန်ယုံတဲ့လူလည်းမယုံတဲ့လူဘယ်တင်းကများပေါ်ကြပါစို့ဗျာလှုပ်ရှုပ်မဟုတ်လဲယုံမှမမဟုတ်တာဟုတ်တယ်နော်ဟုတ်လားမဟုတ်လားကဲကိုကိုစစ်ကြည့်အဟုတ်ရွတ်ရွတ်ချွန်ချွန်မယုံဘူးငယ်တော့ကဥစဉ်တို့ခုနက6တန်း9တန်း8တန်း9တန်း10တန်းတိကျင်တာတိစင်စိတ်အားကြီးတယ်အားထုတ်တယ်အားထုတ်နိုင်ယုံနိုင်ကြင်နိုင်စွာရှိတယ်ခွန်အားကလည်းစိတ်တက်ခွန်အားကပြည့်နေတာသူများမရသူများရရင်ငါလည်းရရမယ်သူများမြင်ရင်ငါလည်းမြင်ရမယ်ခုတော့တဏှာကြီးကိုတော်တော်ယုံနေရတာဟိုချက်ပလက်ကားဟောင်းကြီးတွေတောင်တက်နေတဲ့အတိုင်းပဲအင်းဟုတ်လားဒါတော့နောက်ကကျန်းတော့ခုထားမှငါနောက်မှကြည့်နေတဲ့လူတွေရှိတယ်ဟာအဆိုမသဘောပါလားအဲ့လိုမကိုတယောက်တည်းဆိုရင်တော့ပြင်လိုက်ရင်ပြောင်းလိုက်ရင်နောက်လည်းကြည့်သူမရှိအောင်ကအေးစိအဲဟိုဘောမှာဘောထဲမှာနော်ဘုရားဆင်းလူကြီးနဲ့ကိုယ်နဲ့တယောက်တည်းရှိတာဒါပေမဲ့ဟိုကတော့ဆင်းလူကြီးကိုသဘောပါလားအဲ့ဒါတဏှာကြီးကိုလေးကလောက်ပြင်းနေရအဲ့ပြင်းတော့ပြင်းတော့ဖြောင်းသလားမမေးနဲ့ပြင်ပြီးရင်စိတ်တည်းမကြောက်မဟုတ်ပါဘူးကွာမဟုတ်တယ်ကွာမဟုတ်ပါဘူးကွာအဲ့ဒါနဲ့တဏှာကြီးပြည့်သွားအောက်ဆင်းလာပြန်ရောကလေးတွေကတော့ဘုန်းကြီးဘာလုပ်နေအောင်ဆိုတရားထိုင်ဟုတ်ပဲနော်သူတို့ပြောတော့အဟုတ်ပဲဒါပေမဲ့ကိုကဟိုမှာနှစ်ပန်းလုံးနေတာခွန်အားတွေကစိတ်ဓာတ်ခွန်အားကကာယဗလညာဏဗလစိတ်ဓာတ်ဗလအကုန်ကြတာနော်အမြဲတမ်းလေ့ကျင့်နေမှရှင်းလားတကယ်ဆိုရင်ခင်ဗျားတို့အသက်ကြီးတဲ့လူကပိုးပြီးရွရွချွန်ချွန်မဟုတ်လဲသေမထူးနေမထူးကိုကြောင်းလဲကိုသိကြအောင်မထူးဘူးနော်ဟမ်အေးရောက်တော့ကလေးစားသလားမလေးစားအာမရေဖွားကြီးကဒီတိုင်းပဲသူတို့နဲ့သဟန်စာတာမဖြစ်တော့ဘူးရှင်းရလားကိုပြောတာကိုပြီးသေးလားမပြီးတာမြတ်ရွရွချွန်ချွန်လုတ်ပါတော့လားဆိုတော့ဟုတ်ပြီအဲ့တော့ခုနဝေဒနာပြန်သွားဒုက္ခဝေဒနာပေါ်နေတဲ့ပေါ်လို့နာယင်နာမန်တိတိတဲ့လန်းတိကြည်တိနေတယ်
ဒီမဲ့ဒီဝေဒနာဟာတရားဟောသလိုလွယ်လွယ်ကူကူဖြစ်ပြီးတော့ပြတ်မသွားဘူးညံနေမှာညံနေမှာเนาะတောက်လျှောက်နာနေတယ်ဒီလိုအထင်မရောက်ဘူးလားအဲ့တော့ဦးဇင်းတို့ကအခုသင်္ဌာန်နေမှာသင်္ဌာန်တော့သိထားပြီတောက်လျှောက်နာနေတဲ့ဝေဒနာဆိုတာမရှိဘူးလို့တော့ကြားဘူးထားဟုတ်ပြီနော်အဲ့တော့သူ့ရှုတဲ့ခါကျတော့နာတယ် နာရေနာနေတော့မယ်ကြည်တိုင်းမသိဘူးလားသိပါဘူးသိတော့ဒီမှာတော်တော်ကောင်းတော့ကပညာဦးစီးထားတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်နာရေနာရေဆိုတော့ပထမကြည်တုံးကနာရာသည်ဒုတိယကြည်တဲ့အနာနဲ့တူသလားတူပါဘူးဗျာဒုတိယနာနဲ့ပထမအနာဘယ်ဟာပေါ်နာတော့ပေါ်နာတာပြောတာမဟုတ်ဘူးဘယ်ဟာက အနာစစ်လေဘယ်ဟာအနာတုလေပထမနာတဲ့အနာသည်ဒုတိယနာတော့ရှိသေးလားရှိပါဘူးဒါဖြင့်ပထမနာတဲ့အနာသည်ဒုတိယနာတဲ့အနာကိုလိုက်လာတာလားမဟုတ်ပါဘူးအညာကညာကဆင်ခြင်းမှာဓမ္မဝိဇ္ဇာတန်ဖိုးစင်ဆိုတာအခုကြားဘူးထားတဲ့တရားတွေကဟိုမှာတိုက်ခိုက်ပြီဆိုတဲ့ခါကျတော့ပထမနာတာကိုကြည်ရဲအောင်အရင်လုပ်ရတယ်နာတာဘာလို့အောင်ကြည်ရဲအောင်လုံးလုံးကိုယ်ဝေဒနာကိုမကြည်ရဲတဲ့ကာလရှိတယ်နော
Hola, visa ni tu video, mampir aja, kau mana ni nak dulu dulu. Tukar dulu cerau je, piao ni lah, punye, ngudang gujin lah ni. Kau cerau masih dulu. Miao dong ni, kemarin aku kan dah cek dia, miao dong gua ya. Juga ni mat hara, kemarin aku pi hara rabu ni mat hara, no? Tapi cuma cerau piao dua lalu ni. Tungan long video, mati do. Cerau tu pay piao ni lalu ni. Dia tanya ni, eh ada video lama video piao ni hara. Tua bala. Tapi cuma pun dia ini hara ni ya, nazar ni ya, syazan kualu pun dia piao lalu, eh nazar ni ya cie ni, awak ni. Mitau tu mana? Mita ni tu dulu ber, ngaji mita lah. Tahu apa lah? Makanan yang awal ni suruh, ada makanan yang awal ni, makanan ni wujud na. Kau bina? Suruh, air mana? Sejak kong amah sih, tu air ni hari lalang jah. Kau bina? Air ni nara aku cipah mian tu, cian cian ni, jaga. Aku teringat tetapi ni pelajar lu pi dua ramu. Nalare, aku nalu kan saja mewujud pelajar. Cian cian ciba mianalare kah ini lahye, tuhu macam tu. Air ini ni yang orang dua orang mah. Wibat na pipi deh balik entah sa. Najin dalam na kuah pejin pejasi dia anje biro. Tuh ni ini lah orang luar. Ini lah orang mana nabi narati ni bisurah mah. Kuna si nara ni nau nara. Madu, hobi no? Nau dekah, ayam piangji de. Tiap kali tu nalon ni tu, tu elok tu ngaro macam dia utene, macam dia utene sura seilar eh cina ra, nara ayam, macam dia. Bawa tu lo, wajib na betul jom macam tu. Yang piang malun ni, pada jom piang, betul jom piang. Pada sura di wujud nama di sega yoni dua mana di gara tu si tuan nalom tuh mana ada nalom tuh ini, oh, tapi tu amienna ni dah lah, ajaun semua nara, kini jin tu mau bawa lah luar, elah uzi ya wujud nama shuni mah namu hobi le, kashuni ne kashuni, kashuni le sura tu nahu daya macam tu. Nare suruh piemah pido me, piemah pido me suruh segera pemala. Makanan ini abu. Enam manusia poni le segera cilai dia cima di nare wujudna. Masih abu, kekah milare. Pian cilai dia dua nare le, oh naro me cilai dia, naro me lo cilai dia segera le cih. Nara masih do. Oh bukan? Tapi Nenek lihat jilai tu, nara cini leh cih, tuai leh cih, tuai ni leh cih, nara cih, oh, tapi ni, tapi ni tu tu boleh, nara lau, ni ane mah jin lau, atau yuan,
Hobi no? Apa tu lor? Nada kanak guma duka wujudna. Tom mana daga? Mana oma? Aku dua rasa cakap awak ni tempe dharadi. Alagamu. Wibawa nama dekai yoga misro. Di ayong tu bori, di sini tu bori. Cobi. Ti thama cecem ye ye sulu. Yare. Ubekah wujud nama lu ma bodi, ubekah wujud nama bodi, ubekah wujud nak kau ma bodi, ubekah wujud nak leh ma bodi, duka wujud nak kau ma bodi, duka wujud nak kau ma bodi. Soalnya si nana leh ma bodi aga ubekah wujud nak. Dia ada ni dia cinta dulu lebah dah tak. Habislah. Ait sama lara dah, nara kuwe lara. Habislah. Nara tanjara soalnya ait tan ubekah tak biut tak. Ma biut naibu soalnya jara si jama ti bibi. Hobi no? Time di kana ko bawa macam duka, doka. Kana ko ada boya, cilon. Hobi no? Eri hanya sen dua bi nale thama. Tomana da wirena, manoma bodi. Tomana da wirena, manoma bodi. Ubeka wirena, manoma. Ho. Tomana da sura da boja ni dah. Hobi no? Tomana da da boja ada si, bema bol. Jomanata, the bombaja, say. Hello. Tu ayung ne, tu duara. Yamyo. Tu duara ma, tu with an apon it out. Dua. Duara alike, a gay camila, eh? So, maybe we better not, they know. Narao, chini, the machina, I know, Usuro. Now, these on Bianca. A chigan loaded lua. Bebianca. Now, these on Bianca's were ayung luera. Enam pertama awal ini, wibawa dengan show ni dia ni leh cie, nan ni leh cie, makan je no, ayam luar ni leh. Macam ni biro cah, no, lihat ni show ni nama ulai no, dah dorong yang ni abis. Faham tak? Tengah lah, elok tu senjir tuan dah ubi, elok ayat nadi zon tuan ni yang kan ni bi, nadi zon mah. Jemian show ni lo, hunara, cai dia out, dia dah tua deh, lo, temi ya ulah. Yang lain, eri hal ini, tercent dia bi, nadi zon nonga dua cia lah. Jadi manusia ni tua deh, lo mahuk do, niem cebu. Niem tercent lo balu dah suro. Nadi zon tua ni mahau, di mana makan jenis ibu, makan jenis ibu, manusia ku biang show ni dekah jero. Nadi zon biang nonga jero, pipi mien ni niem ni zap. Pih ni apa sih? Balu ni lah. Pernah tu kapi mesu ni dah. Aisyah pun leh pipi, tuan leh pipi, lom ni lah. Malam bau tu hawa ulur ni lu dah lom ni dah. Tua bahar lah. Aisyah dah kalau pertama asin tu, aduh lu tua awam. Tua yang ni, aduh lu elu yang manti lah ni kahjar lah. Pernah bau ni tua esu. Dah wujud nama dah macam. Kuasu ni sura, tu tercecil lai, manor tercecil lai, nara tercecil lai, manor tercecil lai, manor ada boleh agak kalai, nara ada boleh agak kalai. Dilo agak kaya ni, bahasa yang lain lah suruh. Mano uti de, mano ma uti de segi tu alai de suruh ini. Dah segi gubion ni dah. Wujud nana gubion. Nara wujud naga ni, mano ama si de, domanada wujud naga. Mano wujud naga uji lah ye, nara wujud naga siro. Nara wujud naga uji, mano wujud naga. Dia kanji ne, pinji ne, makan jemu sura di masa ini bersiula. Ali wujud nari ya, mano ma boni de wujud nadi, di. Nara ni awu ciri kama, sihir lah. Ada hua ciri dah, sihir. Dah ciri hua, sihir. Tapi bi ada lu niang a, akekalah. Faham tak? Akekalah dia sura. Kau bayi ni kau orang tiensha lah mano. Kau uzen awa dah kan, lanjang bayi uzi. Tadi awa uzen awa kau aku atuh lagi ada. Kau aku lejen lagi ada. Dia ada kuku di tangan belu cium le. Suruh ayam luar je ni pun, pertama tu kita ikhain ni awak. Ayeh ciri aga, cahsong dua orang ni sahye, no? Cahsong dua orang suruh pin piang biru tu kita dah awak lupa layar ni sahye. Tu cangkuk tu pipi ti lara ha, kau tu awak. Siapa? Yo yo ni lupa ni awak lupa aye. Tenai itu mana nak apa ni ya ni, tak apa ni ya rosu suruh dah awak. Okelah. Papi lu nanya soro, tikan nanya soan, sila. Aku nyanyi jero tikan yang ni mau dok. Tila, palu dah lah. Enau nyanyi tede korabo.
How we know? Bad day? Nyanga yinje lare kajaro. Tu tanaga swiss how nine moton rudo. How we know? Me and Nabia have been kind of being in a say that you like day. Being in a say she don't dare say. Machu. Me and being a being in a humanara, Machido. Lanty like don't nara she didn't have been in a say. Machido. Hello, the coochie dot, the kumashida, the coochie dot, the kumashida. Yam yammy on Lichinia. Edro Lichin yin, Lichin yin, eh? Lichin ba mihala ro bapila lezro. Dise bore Uma, Kunaga, Dijima, Manojima, Nara Mashida. Nara Jima, Manomashida. Jamie Naro. Eliane Jinjin, Nara Jide, Nara Mashido. Bapile? Manojide, Manomashido. Manoja, I get a Bianovi, Nara Jide, Nara Mashido, Ha de Hobala. They hope I'll let you come out of Mishubido. Eh? Mishubido, the Kaludovami, who won't be an Abiami. Wobala. Edo, Mano, Bianchini, and Yama, Tua, do Babobo. Oh, they hope I'll answer, they hope I'll answer it with an Awu. Edda with an Akanaja, but Tuga with an Ali. Say to him, Achinala, Chinula, and Chinula say Gribalum. Yanshu, Soro, Mano Giro, and Manoa, Mashiro, Homa Giro, and Homa, Mashiro. Edo. Chile dane, Mashida, Kailae, Niajavi. The Wobala. Whatever. Niajavi, Niajavi, go sing, Aru, she, Setelu, Yadavi, Delugora. Niajavi, go Mayadavi, Puyada, Delugora, Bobu. Hobino, Naro of you, with another bow, Gong Gong. TV, so TV, so ye. Sepwa. Hobla, 1 year, now so 2 years, with an Niona by my nine nine, Dila. Dinner lie. Edo Dila, the Kaja, the Choyado, Tao with an Acho Dwami. So we the Chu Yoga, the Belauti La Shao Fuller, Champion, the Vido Lead, Puman Tayan, Manaro Lude, Japolin, Tayari, Na on Lu. Manala. Now on low tire is rough man. The children are the view of the Niger of Nado, the Niger Manara. Nanai no tank, I'm at it. Now on tiny yard is Uragua. You will go about with an amount of borrow, but with an amount of boy, baby. Wobala. Eranyani with the Kane, the Mati Naja, Sen Naja. Ginadala Lolo Zero. She like Shira Dumla Mashira Duma. Ella Chile, at least a great Lara Larima, Mashira, two to a Navy Sue, Mashiraga, Anisa, Tidaga, Mega Hogala, Rausa Lugora, Yamalu, Yu, Bura, Shiga, Shipye. ดาบาเวเอ้อผิดๆบาติสสาผิดๆบาติราก็ผิดๆบาติสสาเนาคันนามลาราก็ผิดๆบาติสสาเอเกตุติสสาลีเจตเปญเนใกล้มาตาลีตันตระวุฒิ้มมาลุกกินไหนมาผิดๆด้วยมะมีมะลิยอมะปอสาดอตติมะช่อดอซวยลุงละวริยะโกเล็กไก่ทาพี่ดอดีบวะดีขันนามะสွ่นจาเกงกะลีมาขันนาอศีเนญานติใกล้อ๋ออ้าทุจาบาซูโลไตต้วนเยเนนาจาซู.